alone then them something now. Then them something came out, they are a passion pit, they are share. More than down, genius of the Chico Puzo, home young man shall grow champazo. Namo Jada Bhagavato Arahato Dhamma Dhammo Jada Namo Jada Bhagavato Arahato Dhamma Dhammo Jada Namo Tassa Bhagavato Arahato Dhamma Dhammo Tassa. Tinandami alo minglaba dini atau nasadakune daung laban sangaye upa nidya tati bono pertama upa nidya tati upa nidya ajide miya tandra khiyu dwara bwe phye elo moyin Neighban Kigudwa Dabe Pipi Ajide Mia Pieshini Magado Upa Nedia Raja Ajide Mia who are the under Melo Mizine Bono Emma Manego the bigger than must win that Upa Nedaya Dana Didi Tradiago Jambido, Lure, Pijare, Pilam, Amadi, Dilale Saudi de Upo, the Ta, Gaman, Grodi. Ubole Saudi Yare Bono Raja Dada Diago a chibu being Kudu Alo shit nine bade Dane Kudu Gajadora Mohobu Tada Sure Kudu a John Bibido not Yalame Kudu Aja the Ubani de Bisiga Kudu people of Yara Obina Mudanagama Garodi Ubole Saudi Dane Bidora Mohobu Zane Opa Dedi Sele Yazibare We Badana Opa Dedi We Badanale Chisibare Bido Megan Opa Dedi Mele Yazide Maya no Pupa Vida no Bido Abanian le Pusile Bido Tama Bade Tama Baguleve Ya Siva de Bono Dana Tila Tamata Wibadana Me Banian Tama Era Arundi Kudu Jibe. Our Jambular is in that does or Kudu Jambular, Dana Sore Kudo, Tila Sore Kudo, Shebandila Sore Kudo, Zangudo, Wibadana Kudo. Papilu Wibadana Chepio Vido, Mego Namaburaze. Tiatin Pogora, Mepo, Diana, Hobu. Wibadana Chigan Yabi, totally Chama Mayaram you. Ajadua, Wibadana, the more May. Quapiorale. We are Banyan Suraga, Menem Sangu, Zanesan. Peter the Mabade, the Mabade. Jane, though being a chop con ship. Kudo Shimio Pissy. Did that idea? I lost Sonula Dalem easy upon no? Edo
အကြောင်းတရားတွေကိုသိကျင်တဲ့ဆိုရင်အကြောင်းတရားကိုဖြစ်စေတဲ့အရာကိုလက်ကြည့်ရတယ်ဘုရားလက်ထက်ကအာလဝကဆိုတဲ့ဘလူးရေကောင်ရှိတယ်အဲ့ဒီဘလူးရေကအတော်ကြမ်းတမ်းတယ်လို့ပြောတယ်စိတ်ကြမ်းကိုယ်ကြမ်းပေါ့လေရှင်ပြရဲ့ဘလူးဆိုမှတော့ကြမ်းမှာပေါ့အဲ့လိုထင်မှာပေါ့နော်လူတိုင်းမကြမ်းပါဘူးလူတိုင်းလည်းမကြမ်းပါဘူးကြမ်းတဲ့လူရှိတယ်လူညံ့တဲ့လူရှိတယ်အာလဝကရဲ့သူ့ရဲ့မိဘတွေကကတ္တဗဘုရားရှင်လက်ထက်ကကနေပြီးတော့ဘလူးဖြစ်ခဲ့တယ်ပြီးတော့သူ့ရဲ့သားတော်ကိုလည်းပဲသင်ပေးခဲ့တယ်တခြားတရားတွေမဟုတ်ဘူးတတ္တနဲ့ပတ်သက်တဲ့အကြောင်းတရားတွေပေါ့နော်တရကြတော့ဘုရားရှင်ကနေပြီးတော့လောကကြီးလိုက်တဲ့ခါမှာတရကြတော့ဆိုတာသူနဲ့ပတ်သက်တာပြောတာပေါ့နော်ဘုရားရှင်မကြည့်တဲ့နေရာမရှိဘူးဒါဘုရားရှင်ရဲ့အလုပ်တစ်ခုပဲမနေ့အယုံမတက်ခင်လေးမှာမနေ့စောစောထားပြီးတော့လောကကြီးလိုက်တယ်တဲ့။အော်ဒီနေ့ပုဂ္ဂိုလ်တဦးတယောက်သောတာပတ္တိမေတဂဒဂါမိမေအနာဂါမိမေအရတ္တမေရကြမယ်ပေါ့လေ။အဲ့ဒီမှာဘလူချမ်းဖြစ်တဲ့အာလဝကပါလာတယ်။အဲ့ဒါနဲ့ဒီအာလဝကကိုချိုးရမယ်။အဲ့ဒီအာလဝကလည်းပဲသူကတော်တော်ကြမ်းတယ်လို့ပြောတယ်ပေါ့နော်။အဘိညာဉ်ရတဲ့ပုဂ္ဂိုလ်တွေကိုတောင်မှဒုက္ခပေးနိုင်စွမ်းရှိတယ်တဲ့အတော်လေးတော့စွမ်းတယ်ဒီဘလူရဲ့နတ်သမင်စီဝေးသူကရောက်နေတဲ့ချိန်ဘုရားရှင်ကနေပြီးတော့သူရဲ့ဗိမာန်ထဲမှာဝင်နေတယ်တူတူကိုပဲဗျာတော်ဝါတိုင်းရဲ့အချင်းညွမှုကိုခံရတဲ့ဖေယားပင်နာတာမဟုတ်ဘဲနဲ့ရောက်နေတယ်ဆိုတော့ဂုံလူတာပေါ့အမှန်တတဂရိနဲ့ဟိမဝဒသူတို့တော့ပြောတယ်ဟာမင်းသိကံကောင်းတာပဲဟာဘာဖြစ်လို့ကံကောင်းနေတာဒါလဲဆိုတာနင်းရဲ့ဗိမာန်မှာဖရာသတင်းတောင်းနေတယ်ဖရာဆိုတဲ့အတန်ကြတာနေတယ်ဒေါသထွက်တာဘာဝင်လို့တာမဖိတ်ပဲနဲ့ဘာဝင်လို့တာတော့တွေ့မယ်စီဝဲမပြီးသေးဘူးလေစီဝဲပြီးတာနဲ့သူလာတာဟာဖရာကိုလေအမျိုးမျိုးကြောက်မှုသားပါနော်အာလဝကကိုအနံ့ယူပုံပေါ့နောက်ဆုံးသူဘလို့မှမနိုင်ဘူးဘယ်နိုင်မလဲဒေါသနဲ့မေတ္တာလေးဆန့်ကျင်ပဲဖះဘာမှတကူမပြဘူးတကူပြစရာကိုမလိုဘူး तू ကတကူပြမယ်အစင်တန်းတော့ तू မပါဘူး तू ကကာမဘုံသားအစင်လောက်ကိုမေတ္တာနဲ့နိုင်ယူလို့ရတယ်ဒါပေမဲ့မေတ္တာကိုတော့သိကြကျင့်ရတယ်နော်ဥမာပြင်းမဲ့လူလားမှမေတ္တာတော့ပို့လို့ဆိုအရင်သေးမှာအဲ့ဒါတော့မရအောင်ဘုန်းကြီးတစ်ပါးလို့ပေါ့ဘုန်းကြီးကမေတ္တာစွမ်းတယ်ဆိုပြီးတော့ဥမာနွားရပြေးချလာတာတကားပြောတယ်ရှင်မြတ်ပြေးကြဆိုမပြေးပါနဲ့ကွာမေတ္တာစွမ်းပါတယ်လမ်းမှာကောက်ထိုင်ပြီးတော့မေတ္တာပို့တာတဲ့ရိုင်းနေတဲ့နွားကိုအခုမှမေတ္တာထားဖို့လို့ဘယ်ရမလဲအဲ့ဒါနဲ့တကားနေတော့နွားကနီးလာပြီလေမဖြစ်တော့ဘူးအဲ့ဒါနဲ့အုတ်နေကယူတော့ထုတာမေတ္တာမစွမ်းရင်ဒေါသနဲ့ပြန်တော့ပြန်တဲ့သဘောပဲနွားကပြေးပါလေရောဘုန်းကြီးကတော်တော်လေးကြာတဲ့ခါမှာမျက်စိဖွင့်လိုက်တော့နွားကမရှိတော့ဘူးလေတကားပြောတယ်တွေ့လားမေတ္တာနဲ့နိုင်တာဘယ်ကလာမေတ္တာနဲ့နိုင်မှာအုတ်နေခဲ့နဲ့နိုင်သွားခါကျန်လက်ကျင်းမှုအားနေတဲ့ဆိုရင်ဒေါသကိုမေတ္တာနဲ့မနိုင်တာတော့အမှန်ပဲကိုယ်ထွက်ပြရမှာဖះလေဒီပွဲမျိုးကိုဖះကနိုင်ခဲ့ဘူးတာအခုမှမဟုတ်ဘူးဖះမဖြစ်ခင်ကတည်းကနိုင်ခဲ့ဘူးလေအခုမေတ္တာနဲ့နိုင်ယူတာဘလို့မှမနိုင်တော့လေအနုနည်းနဲ့လောက်တယ်ရှင်ဗျာသူများမပင်ထားတဲ့နေရာမှာဝင်နေတာဟာဒါကျွတ်ရောက်ပါတယ်အဲကြောင့်ရှင်ဗျာပြင်ထွက်ပြပါဖះထွက်တယ်ဗျထူးထူးဆန်းဆန်းဒါကြောင့်မို့ဦးဇင်းတို့အဲ့မှာတွေ့ရတာပေါ့နော်တဦးတယောက်အသေးသာရမယ်ဆိုရင်အောက်ကျိုးတင်တယ်ကျိုးရတာပဲဒူးထောက်ပြီးအောက်ကျိုးတာပြောတာမဟုတ်ဘူးလေရှင်ပြထွက်ပေးပါဖះထွက်ပေးရှာတယ်အဲ့ဒါနဲ့လေဖះဆိုတဲ့လူကြီးကငါခက်တဲ့နဲ့ရပါလားဒေါသပြဲသွားတာသူမှာအဲ့ဒါနဲ့ပုံစံကြတာတခါတည်းခိုင်းလို့ဖြစ်မှပါလေရှင်ပြပြန်ဝင်ပါပြန်ဝင်သွားတယ်နောက်တစ်ခါထပ်ထွက်ခိုင်းတယ်ထွက်တယ်နောက်တစ်ခါဝင်ခိုင်းတယ်ဝင်တယ်နောက်တစ်ခါထွက်ခိုင်းမထွက်တော့နောက်တစ်ခါထွက်တဲ့ခါမှာအာလောကရဲ့ထုံးစံတဲ့
သူကဖမ်းပြီးတော့လေသမုဒ္ဒရာဘက်ကပြစ်တာလေရှင်ပြရဲ့ဖျားပဲတကူနဲ့လို့ပေါ့ဒါတကူပြန်မပွဲမဟုတ်ဘူးတရားဟောမယ်နေရနန္ဒမနန္ဒနကမင်းမျိုးဆိုတော့ဟုတ်တာပေါ့ပကပြမလို့ဆိုတော့ဟုတ်တာပေါ့ဒီအာလဘကကြတော့တကူနဲ့ချွာမယ်ပုံကမဟုတ်ဘူးမေတ္တာနဲ့ချွာမှာအဲကြောင့်နေရာတိုင်းမှာအာနာပါဝါတော့အာနာမဟုတ်ဘူးဖျားဘာမှမတော့အေးဆေးပဲဖျားပြောတယ်မင်းကဒီတကငါထွက်လာရင်ငါ့ကိုခြေတော့ကန်ဟိုဘက်ပြင်မှာဆိုတာအလောကအော်သွားတယ်ဟာငါရဲ့စိတ်ကိုပါသိနေပါလားအဲ့ဒါမှတော့မေကုံမိမယ်လူကိုအဲ့ဒါဖះရဲ့ဇနစ်ပဲတားကိုဇနစ်ကြအောင်နဲ့ပေါ့နော်အဲ့ဒါနဲ့အေးငါရဲ့စိတ်ကိုပါသိနေပါလားဆိုတော့နည်းနည်းလေးတော့ impression ပေါ့နော်ထင်ကြီးသွားတာအဲ့ဒါအရေးကြီးဆုံးပဲဒါကြောင့်မို့ဘုန်းကြီးတွေကဘာဖြစ်လို့ဘာပွဲရတယ်ညာပွဲရတယ်လို့ရေးနေရတာလေဘုန်းကြီးတရားဟောမယ်တရားပွဲပဲတရားနာကြမှာပေါ့မရတော့ဘူးကိုကဒေါက်တာလောက်ရေးမှာကိုအဆင်ပြေတော့တာဘာဖြစ်လို့ဆိုလူတွေကတရားကို compare လုပ်တာမဟုတ်ဘူး impressive ပေါ့နော်သူကလက်ရှာတာဘယ်ဘုန်းကြီးကပညာတတ်တယ်လေအဲ့ဒီဘုန်းကြီးဟောတဲ့တရားမှာမှန်မယ်ရှားထားတဲ့ဘွဲကပညာကိုကိုးစားပြုတာမဟုတ်ဘူးအထင်ကြီးမှုကိုပေးတယ်ထုံးစံပဲလေအဲ့ကြောင့်ကြုံညာရတယ်ဘာဘွဲရတယ်ပဲတက္ကသိုလ်ကဘာညာအဲ့လိုလောရတာပဲလေတော်တော်လေးတော့ခက်ပါတယ်ဦးဇင်းတို့လည်းပဲအရင်ကမသုံးဘူးဗမာနိုင်ငံနေရာတစ်ခုမှာသင်တန်းပေးဖို့အတွက်ပေါ့နော်ဦးဇင်းတို့လည်းရှင်းပြောဆိုတော့ဗမာနိုင်ငံမှာနေတာတော့ကြာသွားပြီအဲ့ဒါနဲ့သင်တန်းပေးမယ်ဆိုပြီးတော့အဲ့ဒီနေရာကိုရှောက်တာလက်မခံဘူးဘာဘွဲရထားတာလဲတင်းအဲ့လိုမျိုးဗမာနိုင်ငံမှာအဲ့လိုဖြစ်နေတာဘာဘွဲရထားတယ်ဆိုတော့မထူးဘူးလေရသမျှဘွဲကောက်တင်ပေးလိုက်တာချက်ချင်းကြတယ်ဒါတဲ့ impression ပေါ့နော်အခုလည်းဒီတိုင်းပဲအာလောကထင်ကြီးသွားတာငါရဲ့စိတ်ကိုသူသိတယ်အဲ့ဒါနဲ့သူမေးချင်တဲ့မေးခွန်းပေါ့နော်မေးတယ်အဲ့ဒါမှဒီစကားတွေကိုပါလာတယ်ကိဉ္တူဒဝိတံပုရိသတတ္ထံမြင့်မြတ်တဲ့ပုဂ္ဂိုလ်တွေရဲ့ဒါအဲ့မှာကြာတော့ပုရိသတလို့ပြောတာကိုပုရိသတယောက်ျားမြန်းလို့ယောက်ျားလို့ပြောရင်လူတွေရဲ့စိတ်ထဲမှာယောက်ျားလိုပဲမြင်တယ်သူကတကယ်တော့ mankind လူသားအလုံးကိုကိုးစားပြုတာ man ဆိုတဲ့စကားလုံးကပုံမှန်ဆိုရင်တော့ယောက်ျားကိုကိုးစားပြုပါတယ် women ဆိုတာကမိန်းမကိုးစားပြုပါတယ်ဒါပေမဲ့ kind တော့လောက်လိုက် mankind လူသားမျိုးနွယ်ပြုကိုးစားပြုတယ်အခုလည်းဒီတိုင်းပဲပုရိသတဆိုတာလူအလုံးကိုကိုးစားပြုတာပုရိသတတ္ထံမြင့်မြတ်တဲ့ပုဂ္ဂိုလ်တွေမှာမြင့်မြတ်တဲ့ဥစ္စာဆိုတာဘာကိုပြောတာလဲအဲ့ပြောလိုက်တယ်တတ္တိဒဝိတံပုရိသတတ္ထံမြင့်မြတ်တဲ့ပုဂ္ဂိုလ်တွေလက်ဆွဲကင်တာတတ်တာပဲယုံကြည်မှုလည်းပြောကြပါတယ်ယုံကြည်မှုကိုကိုယုံကြည်တာလည်းဟုတ်တယ်ကိုလုပ်တဲ့အလုပ်ကိုယုံကြည်တာလည်းဟုတ်တယ်ဒါလည်းတတ်တာပဲကိုလုပ်တဲ့လုပ်ယုံကြည်တယ်ငါမဟုတ်တာမလုပ်ဘူးမကောင်းတာမလုပ်ဘူးဆိုရင်ယုံကြည်တာပဲလေဒီတတ္တတရားနဲ့ပတ်သက်ပြီးဘုရားနောက်ထပ်ပြောသေးတယ်တတ္တယတရတိ organ တဲ့တတ္တယနဲ့ဆက်သွားတယ်စကလုံးကပါဠိကဆက်ရင်ဘာသာပြန်ခက်သွားတယ်တတ္တယတရတိ organ တတ္တယဗရန္တရားနဲ့ organ ၄ပါးorgan ၄ပါးလို့ပြောရင်ကာမောကဘောကဒိဋ္ဌောကအဝိဇ္ဇောကဆိုအာသဝ၄ပါးနဲ့တူပါပဲနော်အာသဝတရားကိုကြားဖို့ရင် organ လည်းကြားဖို့ရမယ်ကာမောကဘောကဒိဋ္ဌောကအဝိဇ္ဇောကကာမောကဆိုတာကရူပသတ္တခန္ဓာရသဖုဒ္ဓဘောင်ဆိုတဲ့အာယုံ၅ပါးကိုခေါ်ပါတယ်ဘောကဆိုတာဘောကဒိဋ္ဌောကဆိုတာအယူအဆအတွေ့အခေါ်ပြီးတော့အဝိဇ္ဇောကဆိုတာမှန်ရတဲ့အသည့်တွေအဲ့ဒါတွေကိုကြော်နိုင်တာဟာတရတိဆိုတာကူးမြောက်တယ်ခေါ်တာ organ ၄ပါးကိုမကြည့်တတ္တယတရတရားနဲ့ organ ၄ပါးလို့ပြောရင်မက်ဖို့ပဲအဲ့ဆိုနိဗ္ဗာန်ထိရောက်စေနေတာတတ္တတရားဒါပေမဲ့နိဗ္ဗာန်နဲ့ညီမျှတဲ့တတ္တရှိဖို့တော့လိုတယ်
အဲ့ဒါသူပြောတာဥပ္ပါတိလို့သူပြောတာတခြားပြောတာမဟုတ်ဘူးဥပ္ပါတိတိဖြစ်စေတယ်တတ္တံတတ္တတရားကဇာနံဇံကိုဥပ္ပါတိတိဖြစ်စေနိုင်ပါတယ်တတ္တံတတ္တတရားကဝိပဿနာယုတ်နဲ့အကြောင်းအကျုပ်အနေဆဒုက္ခအနတ္တကိုသိနိုင်တဲ့ဉာဏ်မျိုးကိုလည်းပဲဖြစ်စေနိုင်ပါတယ်တတ္တံတတ္တတရားကမဂ္ဂင်ကိလေသာကိုတတ်ဆွမ်းနိုင်တဲ့မက်ကိုလည်းပဲဖြစ်စေနိုင်ပါတယ်တတ္တံတတ္တတရားကအဘိညာဉ်ထူးခြားတဲ့အသည့်မျိုးကိုလည်းပဲရစေနိုင်ပါတယ်တတ္တံတတ္တတရားကတမပတ်တိတမပတ်၈ပါးတမပတ်၉ပါးကိုလည်းပဲရစေနိုင်ပါတယ်ဒါတွေ့ရဆိုရင်ကွာခြားတာဒီမှာဒေတိရဲ့တမာတိရဲ့ခရောတိရဲ့အောက်မှာအကုန်လုံးဥပ္ပါနေတိဖြစ်စေတယ်တတ္တတရားမှာသူ့မှာအရေးသွေးတစ်ခုရှိတယ်သူရဲ့အရေးသွေးကဖြစ်စေနိုင်တယ်ကိုကဘာလို့မှလဲဖြစ်အောင်လုပ်ရမယ်ကိုတောင်ကဖြစ်အောင်လုပ်ရတယ်သူ့တောင်ကဖြစ်စေမယ်ဒါပေမဲ့ခက်တာကဖြစ်စေတဲ့လက်နဲ့ကိုကမကင်မဲ့နဲ့ကိုတော့ဖြစ်အောင်တော့လို့မရဘူးဖြစ်စေတဲ့လက်နဲ့ကိုယူရမယ်ဖြစ်အောင်ကြိုးစားရမယ်အဲ့ဒါအောင်မြင်တယ်တော်တော်များများကဒါနလုပ်ကြတယ်ဒါသာသနာ့ဘကာလမှာပေါ်ပါတယ်သီလဆောက်တည်ကြတယ်တမာတိကြအောင်လုပ်ကြပါတယ်ဒါသာသနာ့ဘကာလမှာပေါ်ပါတယ်သာသနာတွင်မှာဆိုရင်ဝိပဿနာမဲ့သာသနာ့ဘကာလမှာအပင်ရှင်နဲ့ရကြပါတယ်တမပတ်လည်းရကြပါတယ်အာလာရနဲ့ဥရကတော့ကြည့်ပေါ့သူတို့ကတမပတ်ရထားပြီးသားပင်ရှင်ရထားပြီးသားကျန်တဲ့အားလုံးကလောကီခေါ်ပါတယ်30မုံတွေမှာလင်မဲ့ကိစ္စဝိပဿနာနဲ့မဲ့ဆိုတာကလောကုတ္တရာအဲကြောင့်မို့ဒီတတ္ထတရားကလောကီတသက်မဟုတ်ဘူးတဲ့လောကုတ္တရာအတွက်ပါအသုံးချလို့ရပါတယ်တဲ့အဲ့ဒါကိုဘုရားရှင်ကအာလဝကကိုဟောတာဒီစကားလေးကိုပြောတာနဲ့အာလဝကသောတာပန်ဖြစ်တယ်ဘလောက်ကြမ်းတမ်းတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်တဲ့အရင်ကကျင့်ခဲ့တဲ့တရားနာခံနေတဲ့စိတ်ရှိမယ်ဆိုရင်တရားရလွယ်တာပဲတဲ့ဥစ္စာတို့အခုနာခံနေတဲ့စိတ်ဘလောက်ပဲရှိရှိအရင်ကကျင့်ခဲ့တဲ့အာနေရင်မရပြန်ဘူးဒါဆိုအခုဒီကိုကျင့်နေတာကြတော့အခြေခံအဲ့ဒါကိုဘာခေါ်လဲပါရမီလို့ခေါ်တယ်အခုရတာမရတာကိုမစဉ်းစားပါနဲ့အခုလောက်တာမလောက်တာပဲစဉ်းစားပါလောက်ရင်ရမယ်ဘယ်တော့ရမလဲမမေးပါနဲ့နော်ကိလေသာကိုတတ်တဲ့ကိစ္စတစ်ခုဟာအချိန်သတ်မှတ်လို့မရဘူးတနေ့လဲဟောင်းမယ်တရက်လဲဟောင်းမယ်တစ်နေ့လဲဟောင်းမယ်တစ်သက်လဲဟောင်းမယ်တချို့ပုဂ္ဂိုလ်ဆိုရင်ခဏလေးနဲ့ရသွားတာပဲဘာဖြစ်လို့ရတာလဲလေ့ကျင့်တာများလို့တနည်းအားဖြင့်တတ္တာခိုင်မာလုံးလို့တတ္တတရားခိုင်မာလုံးရင်ဘာမှမဆိုဖြစ်နိုင်တယ်ရမယ်နော်အဲ့ဆိုရင်တတ္တကိုအကြောင်းပြုပြီးတော့ဒါနတွေလုပ်ကြပါရှင်သန်မလုပ်ပါနဲ့တတ္တရှိမရှိဒါနလုပ်တဲ့ပုဂ္ဂိုလ်ရှိပါတယ်တတ္တရှိမရှိသီလဆောက်တဲ့ပုဂ္ဂိုလ်ရှိပါတယ်ဘာဖြစ်လို့ရိုးရပေါ့နော်ဆိုပါစို့ခုနကဦးဇင်းတို့နမောတတ္တရော့ပြီးတော့ရှိခွင်းနဲ့တွေးမိတာလေးရှိတယ်အဲ့ထင်မှကိုတွေးမိသေးတယ်ဦးဇင်းတိကာကျော်သင်တဲ့အခါမှာပေါ့နော်ဖះရှိခိုးရခြင်းအကြောင်းကိုပြပေးပါတယ်ဦးဇင်းတို့ဖះကဘာကြောင့်ရှိခိုးတာလဲဆိုတော့ဒီတိကာကျော်ဆရာပေါ့နော်သူကစာကိုရေးတဲ့အခါမှာနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကိုသူရွတ်ဆိုပူဇော်ရှိခိုးရခြင်းဟာတဲ့အန်ဒရယ်ကင်းခြင်းဆိုတဲ့အကျိုးကိုလိုချင်တာရဲ့နှစ်စာအုပ်ကိုလွယ်လွယ်ကူကူရေးနိုင်ပါစေဆိုတဲ့အကျိုးရနှစ်ခုလိုချင်လို့တဲ့အဲ့လိုရှိခိုးတဲ့အခါမှာတဲ့နမောဆိုတဲ့စကားလုံးကရှိခိုးတာပြောတာလေနမောဆိုတာရှိခိုးတယ်အဲ့လိုရှိခိုးတဲ့အခါမှာတဲ့သူက definition ဖွင့်ပြထားတယ်ဘေယလာဘာကုလာအာစာရဘေယကြောက်လို့ရှိခိုးတာလည်းမဟုတ်ပါဘူးတဲ့လူတွေရှိတွေ့ခုမှာပေါ့နော်ဘယ်သူလာမယ်ဟေးကြိုရဆိုရင်သွားကြိုတဲ့အခါမှာလောက်လေးချီပြီးတော့ကြိုလို့တွေ့ခုမှာပါကိုမလုပ်ဘူးဆိုတော့မှတွေ့ခုပါတယ်ဒါပေမဲ့တချို့တွေလုပ်ဘူးတာရှိမယ်အဲ့ဒါရဘာဖြစ်လို့လဲကြောက်လို့ကြောင်သားတွေဆိုရင်ကြောက်ထုတ်ခံမှာကြောက်တယ်ဆရာမတွေဆိုရင်အလုပ်ပြုတ်မှာကိုကြောက်တယ်အဲ့ဒါရရှိခိုးတာပဲလူတွေတော့ပြီးအနားမှာထိုင်းနေတာပဲအဲ့ဒါကြည်ညိုလို့မထင်နဲ့
Namoro, Namobe, she could, Tabi met Bea, Jowl she could, Kudo Mohobu. Patilo da was a viola as me. That time a jump you ma, Kudo Pite Suda would this Zigen without of your. Wasn't she couldn't yara, but don't she come and do them, how they will lay. She are not a lava, lodging the order. A go. Eddie Sierra maybe the Piashi Godakama. Jalo Shikuran and Mohoba, Lojin Lo Shikudan, Mohoba, Logama, Lojin Lo Shikuda Shide. We are my Minsani one. Didn't down a lunar sign, lovely chibi down a Bobonelli. Sanjibo. Ara Mamiali, do dog with a Shikula. Mapage and Ludama are Navi Pila Lame. Sanji, have a cat around that, do them manane. A go ma. Me fully baby. To Latinally, maybe the Minazol, hello down my volley. Login to get Sanji, lava login. Tanamo login a populi, Satama. To get login labi, so in bono, to raise an eye, chubare. Only Nunya the Lama mine, Pesan Chilo bono. Peka need at the mu, cheat at the mu bono. Tanamo lava login shikuram hoba. Kula asara, that toilet, Kula asara, that asaras a chingola. Kula asara. A mure chin a chinjana mobile. Sura, Mio Pala Shikura, Mohoba, who the girl. You know, Omaning and Maswing, Pony Laviswing, Lady Chiguane, Chikukan, Uda Locane. Egg lady at the Kanakala lobby, Poimin and Uda Odo Loda. Tabi Medurudilo, Mohob. Era Alondi, that the Yajan Loda, Mohobu. Shaman now, that's when Kushikura, yo. Tradia Shilo Shikura, the more Piamulo Shikom Puralula. Piamulo Shikom is in Kula Sara, Kula Asara. Pama Lum Yuri loaded a low time for loader. To me, she could have come quality low loan in the same beauty. Nangana and the view. Peter Bada channels and the view. I don't move when they don't. He can't take Chila with you. Yokama, Chowder Pimpin, Mimu Bono. Tajambo, Amia, she couldn't hear my poor Michiko, the same did. Name, I feel only, within the Talama, what we can put it. Yes, I have Pramazo. Muyami, Pianda Kama Bono, Nijora Yong, Jama Jaulavi, Baki yet homes and the Kua. Nere Oguada, Chida Bogo, respect, Leza, Shikoa. Chida Bogo, Roma, she was them low. Era Jown at Taki really, Lungeru Shima Tinare, Lujiga Nauman Dijare. Eri Lungeru Shima Mabushida, Toro and not being this year. Torona being let to down Beshiko am Labia, Paloshiko, Uda you. Era Japia Palo, H. Timas and the Gubia beer. Then a piano, the wood get him a dombu. Diluri and Satama attended say Shigo Mashida be. Turuku attend Gini that say she needed to take others or Piago to a day so with a piano. Jim Muson, Jamaica party Haria Coma Bono. Jason Muson Piabi only Tinjilo Shikujara. Elo Tinjilo Shigura, Tinjulum Hodibule, Tinjilo Shida. Bima, Wetandra, Sadogo, Hobima, Tinu Dwara. I did change our saga, she could have Shikum Hurigaro, Tanaja. Hobina, Elo Shigura Gama, Dorona being here. Duan, Matarabia, Panaka Shikuda Surasa. Shempia, da, Shempia Shikura. Own Jim Yound. Pilot of Mamida Due. Onga Shibi that Shikuda. Permanda Jaya, Mugen Zali. Yatego, Ade. The Pomaning and Wally, Lily. She labis really. Only that I, Andrea Guinness were Mibono. Aima, Yatego Shikukaina. Pay along at Townsend, now some woman, do Shiku Amelism in Shigo. Muigrega, and you tongue for that. Go on, Madame Logada. That's what Madame Logada. Set one Madame Logada. A young man, Dima Zadi, Natida Nikunambo. He won not enough home. Not a bomb Shigo. Logama, not a bad Shigo. The church came out, Manala, Hobo.
ပါရမီဖြည့်ခဲ့တဲ့ထက်မှာသူ့လောက်ဖြည့်ဖူးတယ်လို့အခုချိန်မှာဘယ်သူမှမရှိဘူးပြောရဲတယ်အဲ့ဒီလိုသူလုပ်ထားတာမွေးကလေးကပြောခဲ့ကြလေအဲ့ဒါကြောင့်သူတို့ဖြည့်ကိုးကွယ်တဲ့ပုံကိုဖြစ်နေမစေရှိခိုးလို့မရဘူးယသိရဲ့ခေါင်းပေါ်ရောက်နေတာတဲ့အမှယသိကငိုလိုက်ကြီးလိုက်ဆိုတာကြားဖို့မှာပေါ့နော်ဟာအဲ့မှာပထမဆုံးသူတို့ကိုးကွယ်တဲ့ယသိကိုယ်တိုင်ကအလေးပေးရတာမို့လို့ပထမတစ်ချိန်ရှိခိုးခဲ့ဖူးပါတယ်ဒုတိယတစ်ချိန်ကလက်တော်မင်္ဂလာပေါ့နော်ခေတ်ကမတူဘူးလက်မှုလဲရရှိတယ်စက်မှုလဲရရှိတယ်စက်မှုလဲရဆိုတော့ပို့ပြီးတော့ခေတ်မိတာပေါ့နော်ဒီယထာတွေရှိမယ်လေရင်ရှိမယ်ဒါရစသည်ဖြစ်ပေါ့နော်ဒါစက်မှုခေတ်ကိုအရင်ကလက်မှုခေတ်ကာလမှာဆိုရင်ဘယင်တွေကနေပြီးတော့ဒီတိနှံ့တွေဒီကစိုက်ပြိုးပြီးတော့ရောင်းစားတာ哦အဲ့ဆိုတော့ဘယင်တွေပိုင်တဲ့မြေကိုတည်တံလောက်ထားရတယ်တဲ့ဘာလို့လဲဆိုတော့ဒါ promotion လုပ်တာပဲသူကဒါဘယင်ပိုင်တဲ့မြေဆိုပေမဲ့လဲပေါ့နော်ဒါအမှန်ပိုင်တဲ့လဲအဲ့ဒါကတင်ထားတာမဟုတ်ဘူးပြဖို့အတွက်တနည်းတစ်ခါသူတို့ကလဲထုံမင်လာလို့ပြတာတဲ့အဲ့ဒါမှလဲသမားရဲ့သဘောကျတာလေအိုးဘယင်ကိုယ်တိုင်လဲထုံတာငါတို့လည်းလက်ထွားမှာပေါ့လူတွေစားတာထမင်းလေဗျာအဲ့ဒီထမင်းကိုရအောင်လုပ်တဲ့ပုံကိုယ်တွေကိုဒါ motivate လုပ်တာပဲအခုကတော့မတွေ့ဘူးလက်ထက်ဆင်းတော့မှအမက်ကလက်ထက်ဘာဆင်းလုပ်တာလဲလို့တချို့မေးဦးမယ်အများကြီးလိုအပ်ပါတယ်အများကြီးလိုအပ်ပါတယ်ဗုဒ္ဓဘာသာမှာအများကြီးရှိတယ်အဲ့မှာတို့တော့ဘယင်ကြီးကနေပြီးတော့ဘယင်ကိုယ်တိုင်လက်ထက်ဆင်းမဲ့ဆိုတော့ထူးဆန်းတဲ့အပြင်ဘယင်ကိုတွေးဖို့ဆိုလွယ်တာမဟုတ်ဘူးလူတွေကအုံဝင်လာကြည့်ကြတာအဲ့ဒီအချိန်မှာမောင်မတွေကသူ့ရဲ့သားတော်ကိုတပြည့်ဘယင်မှာထားပြီးတော့ဘယင်ကိုသွားကြည့်နေတာတတိယတဲ့ချိန်ဟာနောက်ကျနေပြီငါသားဘယ်ရောက်နေပါလဲအဲ့မှာလာကြည့်တော့တပြည့်ပင်ရိတ်မှာတရားထိုင်နေတယ်မုန်းကတက်ဒီနေဆောင်မပြောရမှာပေါ့နော်နေရဲ့ထုံးစံကရှေ့ကထွက်ရင်အပင်ရဲ့အရိပ်ကနောက်ဘက်မှာရှိပါတယ်နေကအနောက်ဘက်ရောက်ရင်အပင်ရဲ့အရိပ်ကရှေ့ကိုသွားပါတယ်ဒါပေမဲ့အဲ့ဒီအပင်ရဲ့အရိပ်ကဘယ်မှမသွားဘဲနဲ့ဖះလောက်ရဲ့ခန္ဓာကိုယ်ပဲအရိပ်ပိထားတဲ့အပြင်ဖះလောက်ကတရားမှတ်နေတာအဲ့မှာဒုတိယတစ်ချိန်ရှိခုဖူးတယ်အခုတတိယတစ်ချိန်အဲ့ဒီသုံးချိန်စလုံးကတတ္တတရားကြောင့်မဟုတ်ဘူးအထင်ကြီးလို့ပဲရှိသေးတယ်နောက်မှဆုံးကထွက်ရင်းနဲ့ငါရဲ့သားကတောင်းစားနေပါလားပေါ့လေတောင်းစားပါလားဆိုပြောဥရဖာရထွက်လာတဲ့ခါမှာဆုံးခံတဲ့ချိန်မှာတရားဟောသောတာပန်ဖြစ်ပြီးတဲ့နောက်ပိုင်းမှာတတ္တဒါကြောင့်မို့ရှိခိုးတိုင်းဦးဇင်းတို့တတ္တတရားရှိလို့မထင်ပါနဲ့ဒီမကြီးတရားလာပါကုလစာရနော်အဲ့ကြောင့်ကိုရှိခိုးတာလဲဘာကြောင့်ရှိခိုးတယ်ကြည့်ကုသိုလ်လုပ်တာပဲလေတရားတရားကြောင့်လုပ်တာဟောချင်မှဟောမယ်ဒါပေမဲ့ကုသိုလ်မဖြစ်ဘူးဖြစ်တယ်တရားတရားပါမှာဥပအနေတရားအာကြည့်တဲ့မိယာဖြစ်တာနော်အခုပြောနေတာအာကြည့်တဲ့မိယာပြောနေတာကုသိုလ်ဖြစ်တာမဖြစ်တာပြောနေတာမဟုတ်ဘူးကုသိုလ်ဖြစ်တာပဲဟုတ်ပြီနော်ဒါမဲ့အဲ့ဒီဖြစ်တဲ့ကုသိုလ်တွေကုသိုလ်ကိုမှီပြီးမှကုသိုလ်ထပ်ဖြစ်တော့ကုသိုလ်ကိုကုသိုလ်ထပ်ဆင့်ရင်ဘာဖြစ်မလဲအကျိုးများတာပေါ့နော်အဲကြောင့်တတ္တဆိုတာသူ့ရဲ့တဘာဝကိုကအာအင်ပြည့်ပြီးသားတဲ့အဲ့ဒီအာပြည့်နေတဲ့တတ္တတရားကိုဥပါနေတရားမှီတယ်ဆိုရင်ဘာဖြစ်မလဲသူကိုယ်တိုင်ကအာကြည့်တဲ့အကြောင်းတစ်ခုဖြစ်လာနိုင်မယ်အဲကြောင့်အခုချိန်ကစပြီပေါ့နော်ဘုရားရှိခိုးတာပဲဖြစ်ဖြစ်ဒါနလုပ်တာပဲဖြစ်ဖြစ်ဘုရားရှိခိုးတာတခြားမဟုတ်ဘူးနော်သမထဗုဒ္ဓနုတ္တိခေါ်တယ်ဘုရားရှိခိုးတာဘာကြောင့်ရှိခိုးမလဲမသိဘူးဖြစ်နေမှာဆိုရသေးတယ်ဇာနာဇံဖြစ်စေတာမဟုတ်ဘူးဇံမရခင်လေးမှာသမထသမာဓိရစေတယ်ဘုရားရှိခိုးတာအလုံးဒီတရားမှတ်တာနဲ့တူပဲဒါသမထတစ်မျိုးသမထဟုတ်ပြီနော်သမထထုံးစံကသမာဓိရမယ်တတ္တရှိမှသမထဆိုတာသမာဓိရမယ်သမာဓိရတဲ့ဇာရတာမဟုတ်ဘူးဒါပေမဲ့သမာဓိမရဘဲနဲ့ဇာမရဘူးအခုဆိုပါစို့ဘုရားရှိခိုးတယ်တရားတရားနဲ့ဘုရားရှိခိုးတယ်ဆိုရင်ဘုရားအောင်ဆက်တဲ့အတွက်ဗုဒ္ဓနုတ္တိဖြစ်တယ်အရန်လို့ပွားနေမှာမဟုတ်ဘူးဘုရားကိုသိကြလေးရှိခိုးပြီးတော့အော်ကိလေသာကင်းစင်တဲ့ဘုရားဆိုတာဒီလိုပဲငြိမ်းချမ်းလိုက်တာအဲ့ဒါဗုဒ္ဓနုတ္တိကတော့ပွားနေပြီလားအဲ့ဒါဘုရားရှိခိုးတာဆိုတာ
တရားမှတ်တာပဲနော်တရားမှတ်တာပဲဒီလိုလုံးမှာတရားမှတ်တယ်လို့မထင်နဲ့ဥစဉ်အမြင်နေနဲ့ပြောင်းဖို့လိုပြီတချို့ကရိတ်တာဝင်မှာအပြစ်ပြောတာမဟုတ်ဘူးနော်ခဏကြာရိတ်တာဆိုတဲ့စကားကိုပြောရတာတော်တော်ဆင်မပြေဘူးစာသင်တဲ့ဘုန်းကြီးကရိတ်တာကိုတိုက်ခတ်တဲ့ထင်မှာမဟုတ်ဒါပေမဲ့ရိတ်တာဝင်တဲ့လူနဲ့ရိတ်တာဝင်တဲ့လူဘယ်ပုံများလဲမေးကြည့်ပါရိတ်တာဝင်တဲ့လူကပုံများပါတယ်ဒါပေမဲ့သူတို့လုပ်နေတဲ့အလုပ်ကိုသမထတမာရီရအောင်လုပ်နေတယ်ဆိုတာသူတို့မသိကြဘူးတရားရှိခိုးတာလည်းပဲသမထပဲနော်တရားနာတာလည်းပဲသမထပဲဘုရားရှိခိုးတာကြတော့ဗုဒ္ဓနုတ္တိတဲ့တရားနာတာကြတော့ဓမ္မနုတ္တိတဲ့နော်ဘုန်းကြီးကသင်္ကန်းပေါ့နော်မျက်နှာကိုခဏထားသင်္ကန်းဆိုင်ရာပုံကိုယ်တွေကိုထီညိုနေတာလည်းပဲသမထပဲဒါလည်းတရားမှတ်တာပဲဘာဖြစ်လို့တရားမှတ်တာဆိုရင်မတရားတာမဖြစ်လို့တရားမှတ်တယ်လို့ခေါ်တာဆိုပါစို့ဒီဝိပဿနာမှာပေါ့နော်စိတ္တနုပဿနာဆိုရင်အကုသိုလ်ဖြစ်အကုသိုလ်ဖြစ်မှန်းသိတဲ့ကုသိုလ်ဖြစ်ကုသိုလ်ဖြစ်မှန်းသိတဲ့အကုသိုလ်တော့မှလည်းသိနေရတာလေထူးဆန်းလို့တရားမှတ်တယ်ဆိုတာကနော်အဲကြောင့်ဘုရားရှိခိုးတာလည်းပဲတရားမှတ်တာပါပဲဒါပေမဲ့အရင်ကရှိခိုးနေတာဒီလူချင်းလို့ရှိခိုးတာလည်းဖြစ်ကောင်းဖြစ်မယ်ဦးဇင်းတို့ဗမာနိုင်ငံမှာအတော်ပေါ်ပါတယ်သိကျင်တယ်ဆိုရှင်တော်ဘုရားတက်ကြည့်ပါရှင်တော်ဘုရားမှာအဘွယ်ကိုပြန်ရှိပါတယ်အဲ့ဒီနေရာကြိုက်တဲ့နေရာမှာသွားကြည့်ကိုတွေ့ဖျားရှိခိုးဖို့နေရာမရှိစေရအောင်အစောကြီးလူတွေရောက်နေပါတယ်ဘာဖြစ်လို့လဲသိတိတို့ပြောသိတိပေါ့နော်တန်တာမသုံးနဲ့သိတိလိုတာရတယ်ဆိုပဲလိုတာကိုမရခြင်းလို့ဖျားရှိခိုးတာဘာဖြစ်လို့လိုတာရရင်လောဘကြီးလာမှာလေဗုဒ္ဓဝါဒဆိုလောဘကြီးဖို့အတွက်ဖျားကိုးကွယ်တာမဟုတ်ဘူးရှိတဲ့လောဘကိုတတ်ဖို့လည်းဖျားရှိခိုးတာအဲ့ဒါပါလေတတ်တာခေါ်တယ်ခင်ဗျတတ်တာခေါ်တယ်ခင်ဗျနော်ပြောတာလည်းမောရွှေဘုံဖျားဦးစမြင်းနဲ့လည်းကြည့်တယ်ချက်ဖက်မဲ့စင်တော့မပြေဘူးပြောမှာပေါ့လက်ကြည့်တယ်အဲ့ဒီအဘွယ်ကိုပြအောင်လိုက်ကြည့်တယ်သိကျင်ဖက်မပြောဘူးအဲ့ဒါလက်ညှိုးရင်းသိရင်တော့ကြည့်နေမှာဆိုလို့ကြိုက်တဲ့ထင်သွားကြည့်လူပြစ်ကိုပြင်းနေတယ်ကိုတော့တနေရာရရင်ခံပါပြီးတော့ရှေ့ကနေတော့အတန်ကျင်းနေဆိုနေနေမယ်ဟဲ့လူပဲဆိုတယ်ဟဲ့လူတွေဘာဘလို့အဲ့ဒါလာဘခေါ်တယ်တိတ်ကြီးဆိုတာလာဘလိုချင်တာရှိလို့ဘုရားရှင်လာတာသူတို့လိုတာရပြီးရင်ဘုရားရှင်လာတော့ဘူးကျွတ်တော်ဘုရားလူစီတယ်စီမံပေါ့အေဂျင့်တာကိုဘယ်သူမှပြဿနာမရှာဘူးလေအခုကျွန်တော်မသွားနဲ့နော်ပြဿနာရှာမယ်လို့ရှိတယ်အဲကြောင့်တရားတရားကဘယ်လောက်ထိစွမ်းတယ်ဆိုရင်မက်ဖို့တီရရှင်းနေတယ်ဆိုတာယုံကြည်ထားပြီးရင်ကျင့်ပါတော့ဒါကြောင့်မို့အရင်ကရွေးရတန်လုပ်တဲ့အလုပ်တွေကိုမေးထားလိုက်ပါအခုကယုံကြည်လို့ကိုလုပ်တာကြည်လို့ဆိုတဲ့စကားကိုမပြောနိုင်အောင်လာမှာမို့လို့နော်ယုံလို့ကိုလုပ်တာဘယ်သူယုံတာလဲဘယ်သူမှယုံတယ်မလို့ဖျားတရားတန်ခါရနာတော့မှယုံရင်တော့ပြီအရှင်မကန်ကြတော့ဘယ်လိုလုပ်မလဲဖျားတရားတန်ခါရနာတော့မှယုံရင်ကန်အော်တိုပါပြီသားဟုတ်ပြီနန္ဒဗုဒ္ဓဘာသာတွေပြောတာပါကိုင်းတန်တစ်ခုပြီးသွားပြီနော်သတ္တတလုံးဒီရှစ်မျိုးကိုအကျိုးချစ်ထွန်းစေနိုင်ပါတယ်ဒါနဲ့ရှော့မတွေ့ပါနဲ့ကိုမှရှိပြီသားအဲ့တတ္တတရားတဘာဝရရှိနေတာမဟုတ်လို့သူ့ကိုပကတ်တူပနေတရားနော်ဥပနေတရားဒီမှာကာကြီးရင်လာဒုက္ခပဲပါဆိုရင်ရေးတာကာကြီးရင်ဖက်လာပကတ်တူပဆိုပါမှာပကတ်တိဥပနေတရားဒီမှာအရှိတယ်ဒီအကိုဦးစင်ကိုခြေပြရတယ်တာနဲ့ဥသွားပေါင်းရင်တုဖြစ်တယ်ဒါမဲ့ပကတုပနေတရားမဟုတ်ဘူးသူကဥဖြစ်ရတယ်ပကတုပနေတရားတဘာဝရာအာကြည့်တယ်မိရပါတဲ့မှန်တယ်တတ္တတရားဒီသူတဘာဝကိုကအာကြည့်တယ်မြတ်ဖြစ်လို့ပကတိတဲ့ဥပနေတရားရမယ်နော်အဲ့ဒါပကတုပနေတရားလို့ပြောပြီးဆိုရင်တတ္တဝင်မြင်ပါအာရမဏုပနေတရားဆိုတော့ပြီးသားအနန္တရူပနေတရားဆိုတာဖြစ်နေတာဒါပေမဲ့ဖြစ်နေတာသိဖို့မလွယ်ဘူးဖြစ်ပြီးသားကိုသိနိုင်ပါတယ်ဆိုတော့တရားမှန်တဲ့ပုဂ္ဂိုလ်တွေချက်မှဆိုရင်တချို့ကဇန်တွေရကြတယ်အဲ့ဒီဇန်ရပြီးတဲ့နောက်မှာထူးထူးဆန်းဆန်းဗျာစိတ်ဆင်ကိုလည်းကြည့်လို့ရတယ်တဲ့ငါအခုလူဘဝရောက်တယ်အဲ့ဒီလူဘဝရောက်တာပရိသတ်တွေကစားတယ်ပရိသတ်တွေ
ဘယ်ကစလဲဆိုရင်စုတီအဲ့စုတီမတက်ခင်ဘာစိတ်ဖြစ်လဲပြန်ကြည့်လို့ရတယ်စမ်းကြည့်ပေါ့နော်တရားမှတ်ကြည့်ပေါ့နော်ဟုတ်ပြီနော်တတ္တတလုံးပြီးသွားပြီတတ္တတစ်ခုတည်းကပဲဥပနိဒေယအာကြည့်တယ်မိရလားဆိုတော့မဟုတ်ဘူးမှန်တာပေါ့လောကမှာရှိတဲ့ပုဂ္ဂိုလ်ကတယောက်နဲ့တယောက်မတူဘူးဘုရားကြည်ညိုလို့မဟုတ်ဘဲနဲ့ရောက်လာပြီးတရားရတဲ့ပုဂ္ဂိုလ်တွေရှိတယ်မကြည်ညိုဘဲနဲ့ရောက်လာတယ်နောက်မှကြည်ညိုတတ်သွားတယ်မတူဘူးလေဟုတ်ပြီနော်အဲ့ဆိုကြည့်ရအောင်တန်တာတစ်လုံးတည်းပဲဥပနိဒေယအာကြည့်တယ်မိရလားဆိုတော့မဟုတ်ပါဘူးသူတော်ကောင်းတရား9ပါးတော့ကြားမှုမှာပေါ့နော်ပထမဆုံးကတတ်တာပဲနောက်ထပ်လာမယ်သီလသီလဥပနိဒေယဒါနံဒေတိရမယ်နော်ကိုယ့်ရဲ့ကိုယ်ချင်းတရားကိုအကြောင်းပြုပြီးတော့ဒါနလုပ်ပါတယ်ကိုယ်ချင်းတရားမကောင်းတဲ့လူကတော့မရသေးဘူးပေါ့နော်ကိုယ်ချင်းတရားကောင်းတဲ့ပုဂ္ဂိုလ်ရသူရဲ့ကိုယ်ချင်းတရားကိုမှီပြီးတော့မလုပ်မလဲဒါနလုပ်တယ်ကိုယ်ချင်းတရားမှီပြီးတော့ငါလို့ပုဂ္ဂိုလ်ကဒါမျိုးမလုပ်ရဘူးဒါမျိုးမလုပ်သင့်ဘူးလုပ်သင့်ဘူးဆိုရင်ရှောင်တယ်လုပ်သင့်တယ်ဆိုရင်ဆောင်တယ်သီလကရှောင်ရဆောင်ရနှစ်မျိုးလေ do and don't ဆိုတာနှစ်မျိုးသီလကတခုတည်းမဟုတ်ဘူးဦးဇင်းတို့ရဲ့အတွေ့အထဲမှာပေါ့နော်သီလလို့ပြောရင်၅ပါးသီလတစ်ခုပဲမြင်တာအတော်ဆိုးတယ်၅ပါးသီလရှောင်ရ၅ပါးသီလရှောင်ရပါစာယနာဝေယဝိသကဆောင်ရငါလို့ပုဂ္ဂိုလ်တရားကဘာဖြစ်လို့သူများဆက်တတ်မှာလဲငါလို့ပုဂ္ဂိုလ်ကဘာဖြစ်လို့မလိမ္မစားသူများကိုဆက်ဆံမှာလဲသီလကြောင့်ပြုလို့ဟုတ်ပြီနော်ကိုချင်းတရားအဲကြောင့်တချို့နိုင်ငံတွေမှာဂျင်းချမ်မန်လို့သူကတောင်းတယ်တကယ်လူကြီးလူကောင်းတရားဖြစ်လာပြီဆိုရင်လိမ့်မညာဘူးဘာဖြစ်လို့သူကိုယ်တိုင်ကလိမ့်ရမယ့်ပုဂ္ဂိုလ်မဟုတ်ဘူးလေတတ်တာနဲ့မဆိုင်ဘူးနော်ဒါသီလနဲ့ဆိုင်တယ်ရမယ်နော်အဲဆိုရင်ဦးဇင်းတို့နောက်ထပ်နံပါတ်2တိုးလာတယ်သီလကိုချင်းတရားကိုအကြောင်းပြုပြီးတော့ဒါနလည်းလုပ်နိုင်တယ်သီလလည်းစောင့်တည်နိုင်တယ်ဥပုသ်လည်းစောင့်တည်နိုင်တယ်ပြီးတော့ဇံလည်းရနိုင်တယ်ဒါကြောင့်မို့ဗုဒ္ဓဘာသာမှာဇံရတယ်လို့မတွေးပါနဲ့သီလဆိုတာသဘာဝပါအဲ့ဒါပကတိပဲဘာဖြစ်လို့ပြောနိုင်တာလဲဆိုတော့ဦးဇင်းတို့ပြောစရာအမြင်စားမရှိဘူးအာလာရနဲ့ဥဒကပဲကြည်တေတ္တမင်းသားဆိုတာမနေ့ကမှမွေးတာလေအာလာရဥဒကအရင်မွေးတာ哦သူတို့ဒီအဘိညာဉ်တွေရနေတယ်တေတ္တမင်းသားအသက်29မှာလောကကိုအပြစ်မြင်ပြီးတော့သံဃာရပြီးတော့တောထွက်လာတဲ့အခါမှာဩလောကမှာတရားပြနေတဲ့ပုဂ္ဂိုလ်ရှိတယ်ပထမဆုံးသူရောက်တာကအာလာရစီရောက်ဒုတိယကဥဒကကရာမရဲ့တာမို့ဥဒကရာမဖုဒ္ဓလို့သူကခေါ်တယ်အာလာရစီရောက်တယ်ဆရာတရားရကျင်တယ်တရားပြပေးပါပြပေးတယ်ဟိုလူတွေလေနင်းနဲ့ချီပြီးကျင့်ရတဲ့တရားဖះလောင်းကတရက်2ရက်ပဲဘာဖြစ်လို့ခုမှကျင့်ခဲ့တာမဟုတ်ဒီတရားခုမှရခဲ့တာမဟုတ်ဘူးသူမိတာရှင်သေးဘွားကလေးကဇန်ကြောပြီးတော့ဘိညာဉ်မရတယ်ပြန်နေရလေအခုမှလာပြန်တာမှမဟုတ်တာဒါကြောင့်သူကလုံးနေကြမို့လို့တအားလွယ်တယ်သူတွေ့ရအဲ့ဆိုရင်သူသိနေမှာမဟုတ်မှန်တယ်လေချက်ချင်းတော့ပဲသိမလဲသူကမိမနဲ့သားနဲ့ပြီးတော့မိဘနဲ့နေခဲ့တဲ့လူတွေအခုလေးမှထွက်လာကြစားဆိုတော့အဲ့အာယုံရဲ့လွှမ်းမိုးမှုသူခံရတဲ့ခါမှာတရားအာယုံကသူ့မှာမရှိသေးဘူးလေကန်ကြည့်သူ့နီးပြပေးတော့အာလာရအပင်ညာဟာတာနော်ဘာဖြစ်လို့အပင်ညာရတာလဲတရားတရားရှိလို့မဟုတ်ဘူးဒီလားလောကမှာတဲ့လူတွေကလေသိပင်ပန်းတာပဲတဲ့အကုသို့များတယ်ပေါ့နော်သူတို့ကခက်တာဖျားပွဲမှာကုသိုလ်အကုသို့ပြောတာဟုတ်အကုသိုလ်ကုသိုလ်ဒါကဖျားပွဲမှာဖျားမပွင့်ခင်မှာဆိုရင်ကောင်းတာမကောင်းတာပဲပြောတာအကောင်းတာမကောင်းတာအကုသို့မဟုတ်ဘူးလားကုသို့မဟုတ်ဘူးလားလို့မေးလိမ့်မယ်ဒီစကလုံးရဲ့အဓိပ္ပာယ်ကိုသိဖို့အတွက်ဖျားရှင်းပြမှာမကောင်းတာဆိုတာကိုမကြိုက်လို့မကောင်းတာလို့သတ်မှတ်တာလည်းရှိတယ်
ကိုကြိုက်လို့ကောင်းတာလို့သတ်မှတ်တာလည်းရှိတယ်အဲကြောင့်မင်္ဂလာတရားတော်မှာရှိရမလားရှမ်းမင်္ဂလာဒေါ်လာတိုင်းစေနေသူတဒီဝကသောထာဏနာတိကိစ္ဆန္တိအထတင်သမင်္ဂလာဆိုတဲ့တရားနဲ့ပတ်သက်ပြီးတော့လေလူရဲ့ထင်ရပြောနေကြတာတဲ့ကောင်းတာမကောင်းတာထင်ရပြောလို့မရတဘာဝရမကောင်းတဘာဝရကောင်းမှဖြစ်ရမှာတဲ့ဩသူတို့ရဲ့စိတ်ထဲမှာပေါ့နော်လူတွေကလောဘဒေါသခက်တာအဲ့ဒီစကားရဦးဇင်းကတောင်းနေကြမို့လို့ပေါ့နော်ပူလောင်နေဒါတွေမလုပ်ဘဲနဲ့တရားထိုင်ဆင်မပြေဘူးလားဒါကတစ်မျိုးပေါ့နောက်တစ်မျိုးကဘုရားကလောကမှာပေါ်မယ်လို့သူကကြားထားဖို့တော့ဘုရားဖြစ်လိမ့်မလားလို့လားရှင်းတဲ့ပို့လေပါတာပေါ့နော်ဘယ်လိုပဲတင်ကိုချင်းတရားသူတို့ဒီဘယ်သူမှမတတ်ပါဘူးဘယ်သူမှမလိမ့်ပါဘူးကိုယ်အေးစင်းနေတာတရားကျင့်ကြပါတယ်သူတို့ဒီဒါနမလုပ်ဘူးသီလဆောက်နေတယ်သီလမှာရိုးရိုးမဟုတ်ဘူးအဆင့်မြင့်ငါးပါးသီလလာတော့သူတို့သွားမပြောနဲ့အာလာရနုရကပြောလို့မရဘူးဒါဆိုရင်သူတို့ဒီအနည်းဆုံးရှစ်ပါးသီလပေါ့နော်ရှစ်ပါးသီလဆိုတာဘုရားကစူးစီးပြီးဟောမှရှစ်ပါးသီလခေါ်တာနော်သူတို့တော့ထင်ရကိုလုပ်တယ်ဘယ်လိုပဲလုပ်တော့ဇာနံဥပ္ပါဒေတိသူတို့ရဲ့သီလကဘာရမလဲပရမေဇံဒုတိယဇံတတိယဇံစတုတ္ထဇံပစ္စမဇံဇံ၅ပါးရူပဇံ၅ပါးရနော်ရူပဇံ၅ပါးဘာဖြစ်လို့ဒါကိုပြောတာလဲလို့မေးရင်ဗုဒ္ဓဘာသာတွေမှရမယ်လို့ထင်မှဆိုလို့လောကီကဗုဒ္ဓဘာသာနဲ့ဆိုင်ဘူးနော်အဲ့ဒါကိုသိအောင်တနည်းပြောဆိုဦးဇင်းတို့အထင်သိတဲ့စိတ်တွေမရှိအောင်တော်တွေမှာကိုကျင့်တရားကောင်းတဲ့လူတွေရှိပါတယ်ကိုနိုင်ငံမှာလေဗုဒ္ဓဘာသာနာမည်ခံတဲ့လူတော်မှဗုဒ္ဓဘာသာနာမည်မခံတဲ့လူတော့ကိုကျင့်တရားမကောင်းလို့လည်းအများကြီးဒါပေမဲ့ဗုဒ္ဓဘာသာကိုမကိုပဲသီလကခိုင်ရင်ဥပနိဒေယအာရှိတဲ့ပြရပဲဒါကိုသိစေခြင်းတာဦးဇင်းတို့ကလေလူကြီးဝါဒလို့ပြောမှမသိဘူးခေတ်ဆက်လေငါတို့တန်မြတ်တယ်လို့တွေးခဲ့တာလေငါတို့ညံ့နေတဲ့အားကြတော့သူတို့ထပ်မတွေ့ဘူးဦးဇင်းတို့ကကိုထင်ရပြောလို့မရဘူးတဘာဝရရှိနေတာပြောဖို့လိုတယ်သူတို့တရားကျင့်တဲ့အခါမှာကိုအာလာရအကြောင်းပေါ့နော်အာလာရသူကြောင့်ပြောနေတာဘာဖြစ်လို့သူဇံရတာလဲတိလံဥပနိဒာယတိလမေးပြီးတော့တိလံဥပနိဒာယပါလေဇာနံဥပဒေတိဇံရတယ်ဇံ၅ပါးရူပဇံတက်မဟုတ်ဘူးနော်အရူပဇံ၄ပါးရှိတယ်အရူပဇံ၃ပါးရတာသူကအရူပ၃ပါးသူက၈ပါးရတာလားအာကာသနိဇာယတနာဝိညာဉ်နိဇာယတနာအာကိစ္စယတနာဘာဖြစ်လို့သူဒါကိုရတယ်ပြောတယ်ဖះလေဖះဖြစ်ပြီးတဲ့အချိန်မှာကြည့်လိုက်တယ်သူရဲ့ပရမဆေယဘယ်ရောက်နေပါလဲအာကိစ္စယတနာပုံရောက်နေတယ်အဲ့ဒီဘုံကရုံမရှိဘူးနိုင်တဲ့အခုမှရတာမဟုတ်ဘူးဖះလောင်းနိပညာကိုတွားယူတဲ့အချိန်မှာကလေးကရနေပြီသားအဲ့ဆိုကြည့်ဖះရဲ့တရားနာလို့သူတို့သီလပြည့်စုံတာလားမဟုတ်ဘူးကိုကျင့်တရားနာစရာမလိုဘူးဒါရမလို့သိမ့်ပါဘူးလို့လူအတွေးတွေးရင်မလုပ်လူတွေးမတွေးတော့လုပ်တယ်အဲဒါတချို့က jungle law လို့သူကတောင်းတယ်တရိษံတွေမှာလေမလုပ်သိမ့်ဘူးလို့တွေးတာမျိုးရှိဘူးဘာဖြစ်လို့တရိษံရဲ့သင်္ကေတကိုကမောဟရှိတဲ့တရားတွေရဲ့မောဟရှိပြီးတော့သိတဲ့လူတွေကတရိษံဖြစ်တာလေတွေးမနေဘူးလုပ်သိမ့်တွေးစရာမလိုဒါပေမဲ့လူကြလိုက်လို့မဟုတ်ဘူးမဟာဝိဘက်အကြောင်းကမဟာကုသိုလ်ကောင်းတဲ့အကြောင်းကြောင့်ရလာတဲ့ကောင်းတဲ့အကျိုးကိုရတဲ့ပုံကိုတွေးဖို့လိုအပ်တယ်ဒါပေမဲ့တွေးလားဆိုမတွေးဘူးလူမမဟုတ်တာမနာနဲ့နော်ကိုချင်းတရားမှမရှိတယ်အဲ့ဒီကိုချင်းတရားမှီပြီးတော့သူတို့ကျင့်လိုက်တာလေဇံမှာ၈ပါးရတာလေနောက်တော့ဥဒကသူကသုံးတာရာမပုဒ္ဒသူရဲ့အဖေကရာမပုဒ္ဒကသားဥဒကဆိုတာရာမရဲ့သားတဲ့ဒါပေမဲ့ဖះလောင်းဥဒကစီမံနိခံတဲ့ချိန်မှာဥဒကဘာဇမ်းမှမရသေးဘူးဘာဖြစ်လို့ဦးဇင်းတို့ပြောနိုင်တာလဲဆိုတော့ဖះလောင်းဖះကျင့်လိုက်တော့လေသူပြောတဲ့ဒီမှာ9ပါးစလုံးပေါ့နော်5ပါး4ပါး9ပါးရူပဇံ5ပါးအရူပဇံ4ပါး
ပေါင်းလိုက်တော့ကိုပါစလုံးဖျားလောင်းလာသွားတယ်ဆရာစီတော့ဆွေးနွေးတယ်ဆရာနီးကုန်ပြီလားဒါပဲရှိတာလားတိတ်ယူသွားတာဒီလိုရဒီတရားတွေကငါရထားတာမဟုတ်ဘူးတဲ့ငါဖေရထားတာငါဖေရတဲ့တိုင်ငါပြောတာဒီချက်ပို့ပြီးငါလည်းမသိဘူးအဲဘလောက်ယူသားလဲလင်းမှုပြီးတော့လေအတ္တမကြည့်တာကိုသူတို့နှစ်ယောက်စလုံးကဖျားလောင်းကိုဖွင့်သွားစေခြင်းကိုအနာမမနေပါပရိသတ်တွေအများရှိပါတယ်ပထမတော့သူ့ရဲ့တပည့်ပေါ့နော်မင်းရဲ့တပည့်ကိုလောက်လာမင်းအောက်ချုပ်ပြီးနေအိုးအိုးတယ်ဒီလိုတွေအိတ်တမရှာကင်းလုံးလားသူတို့ရဲ့တပည့်တွေကိုကုန်းပုံအပ်တာမင်းမအောက်ချုပ်မင်းဆရာလုပ်ပြီးနေတော့ဒါပေမဲ့ဖျားလောင်းမနေဘူးလေအဲ့ကြည့်ဒါဆိုဥရကဘာဖြစ်လို့ကိုယ်ကပြန်ရတယ်ဖျားလောင်းကိုသူဖြေပြတဲ့နောက်မှာသူကျင့်တော့လေကိုယ်ပါစလုံးရတယ်ဒါကြောင့်သူကသိပြီးတဲ့နောက်မှာဘယ်ရောက်ဆိုရင်နေဝတင်ညာနာတင်ညာရနာပြီးတော့နှစ်ယောက်စလုံးအရုပပုံမှာဖျားဟောလို့ဇံရလာတာပြောကြည့်လေဗုဒ္ဓဘာသာမြတ်တယ်ဗုဒ္ဓဘာသာမြတ်တယ်ဆိုတခြားပြောတာမဟုတ်ဘူးအဲ့မဲ့အောက်မှာရှိတယ်အိသဒုက္ခအနတ္တကိုသိတယ်ဘာဖြစ်လို့အိသဒုက္ခအနတ္တသိတာလဲဆိုရင်သစ္စာလေးပါးပါလို့လေသစ္စာလေးပါးကိုသိတဲ့ပုဂ္ဂိုလ်သိအောင်ကြိုးစားတဲ့ပုဂ္ဂိုလ်ကဒိဋ္ဌိကင်းရတယ်အတ္တမကြည့်ရအောင်နားလည်အောင်ပြောပြတာနော်ဒါဆိုရင်သီလတစ်ခုကိုအကြောင်းပြုပြီးတော့ဇံရနိုင်တယ်အပင်ရနိုင်တယ်တမာပဖြစ်နိုင်တယ်ဆိုတာဒီမှာအာလာရနဲ့ဥဒကဖြေလိုက်သူတို့မရတာကဥပဒနာနဲ့မဲ့တယောက်ကဥစဉ်ကိုမေးဘူးတယ်သူတို့ဒီဘုရားလောင်းရဲ့ဆရာလဲဖြစ်တဲ့အတွက်သူတို့မှားနေတာကြီးကိုသူတို့မသိဘူးလားလို့မေးတယ်ဘယ်သူသိမှလဲမှားတယ်ဆိုတာသစ္စာလေးပါးကိုဟောကြားတဲ့ဘုရားပေါ်မှာပင်စုပါဒနဲ့ခန္ဓာဒုက္ခလို့ပြောတာလေခန္ဓာတော့ဒုက္ခပဲလို့သူကပထမဆုံးပြောတယ်သူဒါဆိုရင်သူတို့မသိဘူးလားမသိဘူးဒါဒုက္ခတော့မသိဘူးတရားထိုင်ကြည့်ပါတရားထိုင်ကြည့်ပါဇံရတာခဏထားအောင်တမာရီရတာကိုကျင့်နေတဲ့လူတွေကြီးပဲတမာရီရတာပဲရှိသေးတယ်နော်မလေးတရားထိုင်လို့ကောင်းလိုက်တာဘာဇမ်းမှမရသေးဘူးဘာအပိန်ချင်းမှမရသေးဘူးအဲ့ဒါတော့ကျင့်နေတာလေအဲ့ဒါမှားတယ်လို့ထင်လာမေးကြည့်ပါလားမှားတယ်လို့မထင်ဘူးဘာဖြစ်လို့အမှားလောက်တာမှမဟုတ်တာလူဆိုင်လောက်တာမဟုတ်ဘူးအကုသိုလ်ဖြစ်တာမဟုတ်ဘူးဒါကြောင့်ဒါအမှားမဟုတ်ဘူးလို့သူတွေးတယ်မှန်တယ်ကုသိုလ်နဲ့ကြည့်ရင်သူတည်းအမှားမဟုတ်ပါသစ္စာနဲ့ကြည့်ရင်အမှားဘာဖြစ်လို့ခန္ဓာရလို့ဒါပေမဲ့အဲ့ဒီစကားပြောနေတာလဲဘုရားပဲပြောနိုင်တာအဲ့ဒါသူတို့ကခန္ဓာတွေဘာမသိဘူးလေသစ္စာတွေဘာမသိဘူးအကုသိုလ်ဒုစရိုက်ကိုသူနားလဲတယ်ငါသည်မတတ်ပါငါသည်မခိုးပါတတ်တာခိုးတာသည်လူမိုက်တယ်လို့လူကောင်းတွေမလုပ်ဘူးဒါကြောင့်ငါတို့လှုပ်เสียရမလို့ဘူးဖြောက်လို့မဟုတ်ဘူးဒါကြောင့်နောက်နိုင်ငံမှာပဲဖြစ်ဖြစ်ကြိုက်တဲ့နိုင်ငံမှာကြည့်ကြည့်ကိုလိမ့်မမဲ့သူမလိမ့်နဲ့လိမ့်လာရှိတယ်အဲ့ဒါဘုရားဟောတဲ့တရားငါခိုးလို့လားဆန်လူသားဖြစ်နေတယ်တချို့နိုင်ငံမခိုးဘူးတချို့လို့သွားဖို့တာပေါ့နော်ဂိုင်းတွေကလေရဲဝုံကားပေါ်မှာပြောတယ်သူတို့မြို့မှာသခိုးဆိုတာလုံးဝမရှိပါဘူးပြီးရောပြောင်းပြောတာနားနဲ့ဆက်ကြတယ်လို့တဲ့ဟာအဲ့လိုပြောချင်တာကိုယ်နိုင်ငံလေဒါမဲ့တီလာကိုအော်ကြီးတဲ့မိုင်းနဲ့ယူကြတယ်မုဒဝါဒကိုမူလုံးပြီအမှန်တရားဖဏစီနုံရှိသေးတယ်မုဒကကဘာပတ်ပြီးသွားပြီဒါဗမာပြောတာပဲအဲကြောင့်ဗမာတွေမှာလေတတ္တာခပ်ပါပါသီလကဒါကြောင့်နာမည်ခံယုံနဲ့ကိုကျင့်တရားကောင်းလာတာမဟုတ်ဘူးဒီမှာကြည့်ဩပါဒိတိတဲ့ကရောတိလောက်ရမယ်သမာဓိတိအောင်ကြိုးစားမယ်ဒိဋ္ဌိပေးရမယ်ယုံနဲ့မရဘူးရှေ့ယုံနဲ့မရဘူးလောမဲ့လုပ်နေကြီးပဲကာယကံပါတယ်ဝစီကံပါတယ်မနောကံပါတယ်ဒါအားလုံးကလုံးဝဖြစ်တာလေဘယ်နဲ့ဗျာဗုဒ္ဓဘာသာကိုယူလိုက်ရုံနဲ့ဒီတရားရလာလို့ဘုရားဟောလို့တော့ကြည့်သူပြောတဲ့စကားကိုဘာသာပြန်ကြည့်လိုက်ဥပ္ပါဒိတိဖြစ်စေတယ်တရားတရားကဖြစ်စေတာမှန်တယ်တရားတရားရှိတယ်မကျင့်ရင်ဖြစ်ဘူးသီလရှိတယ်မကျင့်ရင်မဖြစ်ဘူးဒါ
ဒါကြောင့်မို့ငါးပါးသီလကိုယူပြီးတော့တည်သွားတဲ့ပုဂ္ဂိုလ်တရားပြမဖြစ်မှထင်လို့လားမဖြစ်ဘူးပြမဖြစ်အောင်မလုပ်ရင်ပြမမဖြစ်ဘူးမက်ဖို့ရအောင်မလုပ်ရင်မက်ဖို့မရဘူးဒါပေမဲ့ရာစေနိုင်စွမ်းရှိတယ်အာလာနဲ့ဥရကတိရာစေနိုင်စွမ်းရှိရင်သူတို့သိရမှာပေါ့မှန်တယ်သူတို့ကိုဟောမဲ့သူကသူတို့ရဲ့တပည့်ဖြစ်နေတော့ရှိတယ်ဘယ်လိုတော့သိမှာလဲဒါကြောင့်မို့သူတို့ကဒီအရူပဇန်တွေပေါ့နော်လုံးဝအပြစ်မမြင်ဘူးရုပ်ကိုပဲပြစ်မြင်တာဒုစရိုက်လုပ်တယ်ဆိုရုပ်နဲ့လုပ်တာလေဒီရုပ်နဲ့ပတ်သက်တဲ့စိတ်ငါမှမရှိတော့ဘူးဒါဆိုငါသိငြင်းညမ်းတာပဲသူတွေးတာဘာမှမဆန်ဘူးသစ္စာတရားကိုအမြဲတမ်းနာတဲ့ယောဂီတောင်မှလေတမာတိရတာတောင်မှကျေနပ်နေတာလေဟိုဒီတစ်ခေါက်တရားထိုင်တာကောင်းလိုက်တာမဲ့ဖို့ရနေလို့လားဇန်ရသွားလို့လားမဟုတ်ဘူးကောင်းတာကိုကောင်းတယ်လို့ပြောတာမဆန်းပေမဲ့အဲ့ကောင်းတာကိုသစ္စာအနေနဲ့မမြင်တာဆန်းတယ်သစ္စာကဒုက္ခသစ္စာလို့ပြောတာဘာဖြစ်လို့အဲ့ကောင်းတာကိုကြိုက်တာကသမှုတရားလေအဲ့မှမသိဘူးအဲ့ဖះဟောတဲ့တရားကိုနာဖို့လို့ဒါသမှုတရားပါလားလို့သိတာဒါပေမဲ့ကိုစွဲနေတယ်ကိုကြိုက်နေတော့သမှုတရားမှသိလားမသိဘူးတရားပြဆရာတော်ကနေတော့ယောဂီတို့တမာရိယာရာကိုကျင့်တတ်တာလည်းပဲသမှုတရားပဲဒါကြောင့်မို့ဖြစ်တာကိုဖြစ်တယ်လို့မှန်သိတာကိုသိတယ်လို့မှန်ကျင့်တဲ့လို့မှန်မကျင့်တဲ့မှန်လို့ထပ်ပြောရတာကိုသိလို့မဟုတ်ဘူးအဲ့ပြောတဲ့ပုဂ္ဂိုလ်ကရောသူသိလို့တာမဟုတ်ဘူးဖျားဟောတဲ့တရားကိုသိပြီလို့ပြန်ပြောနိုင်တာအဲ့ဒါအာလာနဥဒကသူတို့နှစ်ယောက်ဒီဒါကိုဒုက္ခသစ္စာလို့သူမသိခဲ့ပါဘူးမသိတော့ဘာဖြစ်မလဲမစွန့်ဘူးမစွန့်တော့ဘာဖြစ်မလဲအဲ့မဲ့ရှစ်ကိုသမဘတ်ရှစ်ပါဒါရှစ်ပါစလုံးမို့ဒါဆိုရင်သမဘတ်9ပါပြောမှာပေါ့ဒီမှာဒါ9ဦးစလုံးပြောထားလို့ဟုတ်ပြီနော်သူကရှစ်သူကကိုဒါကြောင့်မို့30လုံးမှာအမြင့်ဆုံးဖြစ်တယ်နေဝတညာဏယရဏပုံရအက္ခယရဏပုံရနှစ်ပုံရောက်သွားတာအဲ့ဒါဘာကြောင့်လဲသီလကြောင့်ဟုတ်ပြီနော်ဒီသီလရဲ့စွမ်းအင်ကအဝေါ်စီရာဗုဒ္ဓဘာသာကိုးကွယ်မကိုးကွယ်သီလရှိရင်လူပြန်ဖြစ်မှာပဲဒါကြောင့်မို့30ပုံမှာလေဗုဒ္ဓဘာသာယူမလူဖြစ်တာမဟုတ်ဘူးသီလရှိရင်လူဖြစ်တယ်ဘာဖြစ်လို့ဥပနိဒေယအာချိတဲ့မိရပဲရှင်းလေးနော်နားလဲစီခြင်းပါတယ်သူတို့မာနတက်ဖို့အတွက်ဗုဒ္ဓကိုးကွယ်တာမဟုတ်ဘူးရှိနေတဲ့မာနကင့်ဖို့အတွက်ဗုဒ္ဓကိုးကွယ်တာအဲကြောင့်ဒီကမ္ဘာမှာငါတို့မြန်မာမေးလိုက်ပါတော့နော်မေးလိုက်တာဒီပုံရင်းနဲ့တွေ့မှာပဲမာနဖြစ်နေမှာဆိုလို့မာနအပြင်ဒိဋ္ဌိပါလာတတ်တယ်အဲ့ဒီဒိဋ္ဌိကကြောက်เสียဆွဲမမီဆွဲတာနော်ဟုတ်ပြီနော်ဒါဆိုရင်သီလကိုအကြောင်းပြုတော့ဘာဖြစ်နိုင်လဲဆိုရင်ဒါနလုံးနိုင်ပါတယ်ဘာဖြစ်လို့ငါလိုလူကောင်းတယောက်က DPC ကိုကတ်စီနဲ့လို့မရဘူးသူများပေးရမှာပေါ့ကျွေးရမှာပေါ့အဲ့လိုတွေးတဲ့ပုဂ္ဂိုလ်ရှိတယ်ဒါဆိုဘာဖြစ်မလဲဒါနဖြစ်မယ်အဲ့ဆိုရင်ဒါနလုပ်ရင်ဒါနကျွေးရမှာပဲငါလိုပုဂ္ဂိုလ်တယောက်ကဒါမျိုးမကောင်းတာမလုပ်ပါဘူးကိုရဲ့ကိုချင်းတရားကိုကိုရောက်တာနော်အဲ့ဒီပုဂ္ဂိုလ်ကငါးပါးသီလမြဲတယ်လို့ပဲသေကြီးအပဲလွတ်တာပဲရှစ်ပါးသီလကိုတော့ဦးဇင်းတို့ကဗုဒ္ဓဝါဒနဲ့ပတ်သက်ပြီးပြောမှအဆင်ပြေတာမျိုးပါဏာတိဘာဒနဲ့ကမ္မလေးဆိုတဲ့မုဒ္ဒဝါဒသူရမီရဆိုတာကဖျားဟောမဟောလေတွေးရှောင်ကြတာပဲလေလူနဲ့ရဲတော့မထင်လို့လားမတော့ဘူးလူနဲ့လိမ့်မယ်ထင်လို့လားမလိမ့်ဘူးဒါမဲ့ဒီမကြည့်ဥပဒရာကြတော့နည်းနည်းခက်သွားတယ်ဖျားကပြန်စူးစီးပြတာဗြဟ္မစရိယမမြတ်တဲ့ကျင့်ကိုမကျင့်အောင်ဆိုဗြဟ္မစရိယမြတ်တဲ့ကျင့်ကျင့်ရမယ်တချို့ရှိပါတယ်အပြိုကြီးလောက်တာမျိုးလူပြိုကြီးလောက်တာမျိုးသူတို့ကပြိုကြီးလောက်တာလူပြိုကြီးလောက်တာသူတို့ဗြဟ္မစရိယကျင့်ကိုကျင့်တာမဟုတ်ဘူးလေသူတို့အကြိုက်မတွေးတာရဲ့သူတို့အကြိုက်မဲ့လို့မရှိတာရဲ့အဲ့ဒါကြောင့်သူတို့ဒီတိုက်ကြံနေရလေငါတို့ဒီတက်ဒီဗြဟ္မစရိယကျင့်ကိုကျင့်ပြီးတော့လောကဖြတ်တတ်မယ်ဆိုတဲ့အတွေးနဲ့နေတာမဟုတ်ဘူးအကြိုက်မတွေးလို့သို့မဟုတ်ကြိုက်တဲ့သူကသူ့ကိုမတွေးလို့ဒါပေမဲ့သူတို့လူပြိုကြီးဖြစ်မနေဘူးလားဖြစ်တာပဲဒါပေမဲ့ဗြဟ္မစရိယကျင့်နေတာမဟုတ်ဘူးအဲ့ဒီဟာဝဲကိုပြန်ထောက်ပြသွားတယ်ဟုတ်တယ်လေယောက်ျားများမတူလို့မိန်းမများမတူလို့ဗြဟ္မစရိယကျင့်လိုက်တော့ဒီတက်တဲ့ဒါမျိုးမသိဘူးလေဒါဖျက်ပြောမှသိတာလေ
ပြီးတော့နေစကိတဝါရိတဒီဆိုတာကဘသူအပြည့်လို့ပြောလို့လဲလောကမှာကြည့်လိုက်ဘသူမှပြောထမင်းစားတာဘသူအပြည့်ပြောကိုထမင်းကိုစားတာပဲဟုတ်တယ်လေဝိကာလဘောဇနာဒါဖះပြောမှဒါရရှောင်းမဖြစ်တာလို့ဆိုမရှောင်းတော့ဘာမှဖြစ်ဘူးဒီမဲ့ငါးပါးစီလိုက်ရှိတော့ရှောင်းတော့ဘာဖြစ်လဲဆိုရင်အာယုံအားနေတယ်ရှင်းရှင်းပဲဖះကအာယုံအားနေအောင်လုပ်ပေးတာဒါပေမဲ့အဲ့လိုလူသိလားမသိဘူးလေဖះကသိလို့သူပြောပြသွားတာပေါ့ဝိကာလဘောဇနာမစားနဲ့စဘာဖြစ်တော့ဘာဖြစ်ဖို့ဗိုက်ပြတာပေါ့အပယ်မကြဘူးနော်ရှောက်ရမတွေးနဲ့ရှင်ဘသီလမှာဝိကာလဘောဇနာညသာစတော့အပယ်မကြဘူးသီလမပြည့်စုံတာရှိတယ်သီလမပြည့်စုံဘာဖြစ်လဲဆံမရအောင်အမှားရိမရအောင်အဲ့ဒါမရမဲ့လူတွေကစားရငါးပါးသီလပဲယူထားတာပြီးတော့နေစကိတဝါဒိတဝိတုကတသနာကာရာပဲဖြစ်ဖြစ်ဆိုတာပဲဖြစ်ကြည်တယ်ကိုယ်တိုင်ကတယ်ဘလို့ပဲလို့လို့ဒါကြီးအပြည့်လို့သူပြောလို့လေလောကမှာရှိတဲ့လူတွေအပြည့်ပြောမထင်လို့ဟုတ်တဲ့ချင်းဆိုတာတချင်းဆိုတာအမြဲဘယ်သူအပြည့်ပြောမှာလဲဗျဒါပေမဲ့ဦးဇင်းတို့စိတ်ကလေတချင်းဆိုမလို့တွေးတာနဲ့ဒါကာမစိတ်ခေါ်တယ်ကာမတဝါအဲ့ဒီအာယုထက်မှာနင်မွန်းနေတဲ့တွေ့သမာဓိရအောင်ကြိုးစားဖို့မေ့နေတာအဲ့ဒီအာယုလုံးစရာမလိုဘူးဆိုရင်ဘာဖြစ်မလဲသမာဓိရရလွယ်တယ်လေဇန်ရဲ့ခြေခံပြောင်းပြောတာပါဒီတိုင်းပဲမာလာကန္တာရေမွေးကိုဆိုတာဘာဖြစ်လဲမိကကိုလေးဘာဖြစ်လဲဒါမှလှအောင်တော့လိမ့်မော်နော်ကိုကတော့မလိမ့်နဲ့ရေမွေးနဲ့ဒီတိုင်းပဲရေမွေးအိုးတဲ့ကိုခုံချတယ်လို့တော့မလုပ်နဲ့လေလူရဲ့အမြင်ကတ်တယ်ဒါမဲ့အနန္လေးတင်းတင်းလေးဆိုရင်ဘာပြဿနာမတက်ဘူးဘယ်သူအပြည့်ပြောမှာတော့နိုင်လာပြပြောတာလေမှုရင်ဘယ်သူအပြည့်ပြောမှာတော့ဒါပေမဲ့အဲ့ဒီမွေးတာတွေပြီးတော့လှတာတွေကစိတ်ကိုပြပြစေတာမို့လို့အာရုံများစေတာမို့လို့သမာဓိမရစေတာမို့လို့မလုံနဲ့လို့ပြောတာဒါဖျားပြောတာအပြည့်လို့သိတာလေသူကိုယ်တိုင်ကျင့်ခဲ့တာလေဒါကြောင့်မို့ဥပဒနာကမ္မန်ကရောတိဆိုတာကဆိုတော့ဘုရားဝါဒနဲ့တော်တော်ကိုပတ်သက်တယ်ဇာနာဥပဒေတိဒါသရဝါဒနဲ့ပတ်သက်တယ်ဥပဒနာကြတော့ဘုရားဘာသာပဲမရဘူးယုံနံကိုမြင်ဖို့အတွက်ယုံနံသိဖို့အတွက်ဘုရားမဟုတ်ရောက်ကိုမရဘူးတနည်းပြောရင်ပရမတ္တတရားကိုဘယ်သူမှမဟုတ်ဘူးဘုရားလွယ်ပညာကိုလူတိုင်းဟောတယ်ပညာဆိုနာမည်တစ်ခုပဲလေအဖေအမေသားသမီးပစ္စည်းဥစ္စာစသဖြင့်ဒါရှိပြီသားဟုတ်ပြီနော်ဒါကြောင့်ကိုချင်းတရားကိုအခြေခံပြီးတော့ဇာန်ရအောင်လုပ်ပါယုံနံကွာအောင်လုပ်ပါမဲ့ဖို့ရအောင်လုပ်ပါအပင်ဉာဏ်ရအောင်လုပ်ပါပြီးတော့သမပတ်ရအောင်လုပ်ပါဘာဖြစ်လို့ဒီသီလကရစေနိုင်တဲ့စွမ်းအင်ရှိလို့အခုရသွားပြီနော်တတ္တရဲ့သီလရဲ့ရမယ်နော်အဲ့ဆိုရင်ဒါနလည်းလုပ်နိုင်ပါစေသီလလည်းဆောက်တည်နိုင်ပါစေဥပုသ်လည်းဆောက်တည်နိုင်ပါစေဇံရအောင်လည်းပဲတရားချင်းနိုင်ပါစေပြီးတော့ယုံနံကွဲအောင်လည်းပဲဥပဒနာအားထုတ်နိုင်ပါစေမဲ့ဖို့ရအောင်လည်းပဲကြိုးစားအားထုတ်နိုင်ပါစေပေါ့နော်ရတာကြီးပါပဲရစေနိုင်တာပြောပြီးသားနော်တစ်ခုရသွားပြီနောက်တစ်ခုဥစဉ်သွားမယ်တုတ္တတုတ္တအဲ့မှာတုတ္တမှာဘဟုတွေထည့်လိုက်ဘဟုတုတ္တလို့ပြောရတယ်အဲ့ဒီကြားမြင်ပြည့်စုံတာလည်းပဲဒါနလောက်တတ်တယ်။ဩဟိုမှာလေသူများရပေးရကမ်းနေရတယ်။အဲ့လိုပေးကမ်းခြင်းဘာဖြစ်တဲ့ဘာရတဲ့ကြားဖို့လား။မင်္ဂလာတရားမှာပါပါတယ်ဘာဟုတ်တဲ့စင်စဆိုတာ။အဲ့ဆိုရင်ဘာဖြစ်မလဲ။ပေးတာပေါ့။ယုံလို့မဟုတ်ဘူး။ကြားဖို့လို့တချို့ရှိတယ်။ဒီနိုင်ငံသားဆိုဗမာနိုင်ငံလာတယ်ကံရောလို့မဟုတ်ဘူးလေချားဖို့တယ်လေပေးရမယ်ဆိုတာဘာဖြစ်လဲပေးတာပေါ့ဒါတုတ္တပဲဒီတိုင်းပဲဒီလားချားဖို့တယ်လူမှန်ရင်မခိုးရဘူးတဲ့လူမှန်ရင်မလည်ရဘူးတဲ့သူချားဖို့တယ်လူကောင်းဆိုတာဒါမျိုးကိုမလုပ်ရဘူးတဲ့အဲ့ဆိုဘာလို့မလဲဒီလားဆောက်တည်တယ်ဒီတိုင်းပဲကိုလည်းဒီတိုင်းချားဖို့တယ်တပတ်မှတစ်ခါလောက်တစ်လမှတစ်ခါလောက်သမဝါရင်3လမှဥပုဒ်တော့ယူသင့်တယ်ဒါချဖို့လို့ယုံနာမြုံနာခဏထားအောင်ချဖို့တယ်အဲကြောင့်ဗမာတွေကတတ္တတရားကိုခြေပြူပြီးလောက်တာမဟုတ်ဘူးချဖို့တာဝါတဲ့3လဆိုရင်တော့
ဥပုပ်ကိုမြောင်းတော့လုံးမှာပါလေယုံလို့ဥပုပ်ဆောက်တည်တည်ကြားဖို့လို့ဥပုပ်ဆောက်တည်တည်ဥပုပ်ဖြစ်တာပဲရှင်းပါသေးလားရှင်းပါသေးတာပဲလေတရားတရားရှိမှမဟုတ်ဘူးဒီတိုင်းပဲသူတာသမထတရားကိုကြင်ကြံချက်ကိုအတော်ပုတ်ကဇံရတယ်လို့သိပြီးတော့ကြိုးစားကြည့်ဇံရလာတာပဲဘာဖြစ်လို့ဇံရသွားတာလဲကြားဘူးတဲ့အတိုင်းကျင့်တဲ့ခါမှာတွေ့ရင်ယုံလာတယ်တရားကျင့်တယ်တကယ်ပြောတာအရင်ကမယုံဘူးကျင့်နဲ့ယုံလာတယ်အဲဒါကြောင့်မှားလာကြလို့တော့မရအောင်တော့မှန်တာကြတာယောဂဖြစ်လာတယ်ကိုကျင့်တရားလို့ဖြစ်လာတယ်သူတို့ဒီလင့်ဖြစ်နေပြီသားဟောတဲ့ခါမှာတော့တစ်ခုစီဟောတာပေါ့နော်အဲကြောင့်ဘုဒ္ဓတန်ရှင်းအောင်လုပ်ပါအနည်းဆုံးဆိုနိဗ္ဗာန်ဆိုတဲ့စကားကြားဖို့ပြီးတော့ကျင့်နည်းလေးကိုသိအောင်လုပ်ပါရနေလို့လားမရဘူးဒါပေမဲ့ကြားဖို့တယ်အဲဆိုရင်ကြားဖို့တဲ့အတွက်ဥပဒနာတရားကိုကျင့်ရမယ်ဘယ်လိုကျင့်မှလဲရုပ်နဲ့မြင်အောင်ပေါ့ဖြစ်ပြမြင်အောင်ပေါ့ကြားဖို့တယ်လေအခုကျင့်နေလို့လားမကျင့်ဘူးရနေလို့လားမရဘူးဒါပေမဲ့ကြားဖို့တယ်ဘာဖြစ်လို့ဘုရားစာရှိတဲ့အရိယသူတော်ကောင်းများဒီလိုကျင့်လို့ဒီလိုဖြစ်သွားတယ်ငါလည်းဒီလိုကျင့်ရင်ဒီလိုရမှာပေါ့ဒီလိုကျင့်လို့ဒီလိုဖြစ်တယ်ဆိုတာကြားဖို့တာငါလည်းကျင့်ရင်ရမှာပေါ့ဆိုတာယုံကြည်လာတာဟုတ်ပြီနော်ဒါမဲ့တလုံးစီဥစဉ်ကိုပြောမယ်သုတ္တမတ္တရားဥစဉ်တို့ဘိမှန်တဲ့ပုံကိုသိပြီးသားပဲသောတပတ္တိမဲ့ဒိဋ္ဌိနဲ့ဝိသိကိစ္စပဲတယ်ကိုပယ်ထားလို့လားပယ်ဘူးသင်လို့သိတာတက္ကရာခံကြတော့ကာမရာဂဗျာပါဒကိုပအောင်လုပ်တယ်အနာခံကြတော့ကာမရာဂဗျာပါဒအကျွင့်မဲ့ပဲတယ်ရဟန္တာကြတော့ကိလေသာကင်းတယ်အဲ့ဒါကြားဘူးလားကျင့်ဖို့လားမဟုတ်ဘူးကြားဖို့တဲ့အတိုင်းကျင့်ရင်ရသူဖြစ်သွားတာပဲပြီးတော့ဘယ်ကြီးမြေရှုမိုးပြန်တယ်အဲ့မြေရှုမိုးပြန်ဖို့တွေဘယ်လိုကျင့်ရမယ်တဲ့အဲ့ဒါသုတ္တဆိုတာသင်ကြားမှုပဲဒါ theory လည်းပဲလူတယောက်ကိုပြေးသွားစေတာပဲဘာလို့လဲ practice ဟုတ်တယ်လေစာသင်ကြတာပဲလေစာဖတ်ကြတာပဲလေအဲ့ဒါချမ်းမဟုတ်ဘူးအချမ်းအမြင်မြောက်အောင်စာဖတ်တယ်စာသင်တယ်ဒါမဲ့စာဖတ်ရုံစာသင်တော့လူတယောက်ပြေးသွားမယ်လို့ပြောတာမဟုတ်ဘူးဒါမဲ့ကျင့်တော့ပြေးမယ်အဲ့စီတာလားအဲ့ဒါမို့သူတာဦးဇင်းတို့ဗုဒ္ဓဝါဒစကားပြောရင်စာသင်မှာပေါ့လေလူတွေပြောတဲ့စကားနဲ့ပြောမယ်ဆိုတော့စာမြင်မြတ်ဖတ်ပါမအားပါနဲ့စာဖတ်တာလည်းပဲလူတယောက်ရဲ့အတိကိုတိုးတက်စေတယ်အဲ့ဒီအကျင့်ကိုကျင့်ရင်ဘာဖြစ်မလဲအကျိုးတွေများရစေပါတယ်ဘုရားကိုယ်နဲ့ပြောတာဘာလို့သိစင်စားဆိုရှာမို့ပြီးတော့သမဘတ်ရှိပါသမဘတ်ကိုပါရှားလို့သိတာမဟုတ်ဘူးကြားဖို့လို့သိတာအဲ့ဒါကျင့်ရင်ကိုယ်တိုင်ရမှာပေါ့နော်အဲကြောင့်သုတ္တံဥပနိဒာယဒါနံဒေတိဘုရားဗမာတွေကတတ္တာကြောင့်ပေးတာနဲ့သုတ္တကြားဖို့လို့ပေးတာဘုရားများမယ်ထင်တယ်ကြားဖို့လို့ပေးတာများတယ်ဒီဘဝဆင်းရဲသည်အတိတ်ကမလှူလို့နောက်ဘဝချမ်းသာခြင်းလှူကြလှူရင်ချမ်းသာတယ်ဆိုကြားဖို့လို့လှူကြတယ်ဒါနအကျိုးရတာပဲပြီးတော့သီလကိုယူကြအပယ်မကြခြင်းသီလယူသီလမြဲမှာအပယ်မကြမှာအဲ့ကြောင့်လူပြောမလားဒါနနဲ့သီလမပိုင်သေခါမှသိရမယ်တဲ့သိနေလို့လားဟုတ်မသိသေးဘူးသေခါမှသိရမယ်ဆိုဥစဉ်ကြားဘူးတယ်အဲ့ကြားဘူးတဲ့အတိုင်းကျင့်ရင်ပြန်ရတာပဲဒါဥပနေတရားပဲဒါကြောင့်တရားတရားရှိမှလောက်တာမဟုတ်ဘူးကြားဖွင့်လည်းလောက်ပါလုံးရင်လည်းတရားတရားဆိုတာပေါ်လာပါလိမ့်မယ်နော်ပြီးတော့ဥပောပြီးရင်ဇံပြီးရင်ဝိပဿနာပြီးရင်မဲ့ပြီးရင်ဘိရင်ပြီးရင်သမဘတ်တစ်ဆက်စီပေါ့နော်လောဘတော့မကြည့်နဲ့အခုဆိုလို့သိဖို့တဲ့တိုင်းပေါ့နော်ဒါနလောဒ္ဒတိလောဘကိုတတ်တယ်တတ္တပြောတာလားသီလပြောတာလားမဟုတ်ဘူးသုတ္တကပြောတာသင်ထားတာလေအဲ့ဒါနောက်ပိုင်းမှာဘာဖြစ်လာလဲဆိုတော့ဦးဇင်းတို့ကုသိုလ်လုပ်တိုင်းမှာလောဘကင်းအောင်ကြိုးစားလာတယ်ငါတို့ဆရာတော်သင်ထားတာပဲအဲ့ဆရာတော်ပြောတယ်ဗုဒ္ဓကဟောတဲ့တဲမှာပြီးတော့မှပါတယ်တဲ့အဲ့လိုကြိုးစားနိုင်တယ်ဒါနလုပ်တိုင်းမှာလောဘကင်းလာတော့ညဉ့်ညံ့မှုရလာရင်အလိုလိုယုံကြည်မှုအားတိုးလာတာပဲသုတ္တကြောင့်လည်းပဲတတ္တာအားကောင်းတာပဲတတ္တာကြောင့်လည်းပဲသုတ္တအားကောင်းတာပဲလေဒီတိုင်းပဲသီလ
ငါပါတိလာကိုဆောက်တည်တာဒီဒေါသကိုတတ်တယ်မေတ္တာကိုပွားတယ်လို့ကြားဖူးတယ်လေဒါဆိုရင်သီလယူတဲ့အခါမှာဒေါသမဖြစ်အောင်ထိန်းတယ်မေတ္တာပွားနိုင်အောင်ကြိုးစားတယ်ဘာဖြစ်လို့ကြားဖို့မှာကျင့်ဖို့မှာပေါ့အဲ့ဒါတုတ္တပဲနော်ဒါနာသီလဥပဒနာဇံဝိပဿနာမဲ့အပိဉ္စသမပတ်အဲ့ဒီ10ပါးစလုံးကိုတုတ္တကြားဖူးတဲ့လူတရားကျင့်လည်းပဲရတာပါပဲအဲ့ဆိုရင်တတ္တလည်းရှင်းအောင်ကြိုးစားသီလလည်းရှင်းအောင်တော့တုတ္တလည်းရှင်းအောင်တော့ဟုတ်ပြီနော်ပြီးတော့စာကံဆိုတာစွန့်ကြဲတာပေကန်းတာဟုတ်ပြီနော်စာကံဥပနိဒယကစီမနေဘူးဘယ်မှမဆွဲဘူးပေးခြင်းကမ်းခြင်းတဲ့ပုံကဘာလို့မှာလဲပေးဖန်ကမ်းမှာပေါ့အဲ့မလေးဒီတိုင်းပဲစွန့်နိုင်တဲ့ပုံကသီလလည်းပဲမြဲအောင်စောင့်တည်နေတယ်ဥပုပ်လည်းစောင့်တည်နေတယ်တရားကျင့်မယ်ဆိုလည်းပဲဇံရမယ်တရားကျင့်မယ်ဆိုလည်းဥပဒနာရမယ်တရားကျင့်မယ်ဆိုရင်မဲ့ရမယ်တရားကျင့်မယ်ဆိုရင်ပညာရမယ်တရားကျင့်မယ်ဆိုရင်သမပတ်ရမယ်ဒါကြောင့်မို့ကစီမနေတယ်လို့ပြောတာပေးခြင်းကမ်းခြင်းတဲ့စိတ်ရှိတဲ့ပုံကမှာလောဘကင်းနေတဲ့အတွက်တရားရဖို့တိတ်လွယ်တာပဲဟုတ်ပြီနော်နောက်တစ်လုံးမကျန်တော့ပြင်းညံတတ္တာသီလသုဒ္ဓဆာကပညာဟုတ်ပြီနော်ကြားဖို့ပါလေအဲ့ဒီငါလုံးရဲ့တစ်လုံးစီမှာစွန့်အင်ရှိတယ်ဆိုတာတော့အခုမှသင်ဖို့မှာပါနော်ပညာမှန်ကန်တဲ့အသိရှိတဲ့ပုဂ္ဂိုလ်ကလည်းပဲပေးဖို့ဝန်မလေးဘူးကောင်းဖို့လည်းဝန်မလေးဘူးဟုတ်တယ်လေဖျားလောင်းကြတော့ဒီကပညာနဲ့သွားတာဖျားလောင်းတဲ့တော့မဟုတ်ဘူးတတ္တဓိကရှိတယ်ဝိရိယဓိကရှိတယ်ပညာဓိကရှိတယ်ပညာဓိကဆိုရင်4သိခြင်းနဲ့ကဘာတသိဝိရိယဓိကဆိုရင်8သိခြင်းနဲ့ကဘာတသိတတ္တဓိကဆိုရင်16သိခြင်းနဲ့ကဘာတသိအခုအရိမေတ္တရာမြတ်စွာဘုရားနောက်ပွင့်မဲ့ဘုရားပေါ့နော်သူတို့ဂေါတမဘုရားတဲ့ပါရမီပြည့်တာစောတယ်သူ16သိခြင်းကဘာတသိဒါပေမဲ့ဂေါတမဘုရားက4သိခြင်းနဲ့ကဘာတသိသူကမြင်လဲဆိုရင်သူကမြင်တယ်ဒါကြောင့်လောကမှာလေမှန်ကန်တဲ့အတိအကျရှိဆုံးဖြတ်ချက်ဘယ်တော့မှမမှားပြီးတော့မရောက်နိုင်တဲ့ခီးဆိုတာသူမှမရှိဘူးသူမြတ်တဲ့ပို့စော်ပြီးရမယ်ပညာအဲကြောင့်ပညာမှန်ကန်တဲ့သိရှိတဲ့ပုဂ္ဂိုလ်တရားကလောဘရှိလုံးပြဘူးမှလောဘရှိရင်ငါဒုက္ခပေးမှာပေါ့ဩဒါမှန်ကန်တဲ့အသိတစ်ခုပဲအဲဒါဘာလို့မှာပေးလိုက်လူချင်းလို့ပေးတာလားလွတ်ချင်တာလားလွတ်ချင်တာပေါ့အဲ့လိုမျိုးလာတာဒါမှန်ကန်တဲ့အသိပဲပြီးတော့သီလဆောက်တည်တဲ့အခါမှာငါမှရှိတဲ့ဒေါသဒီနဲ့မသိဘူးဘာလို့မှလဲသီလနဲ့တန်မာရမှာပါဏာတိပါဒရှောင်ခြင်းနဲ့အရိဏနာရှောင်ခြင်းဆိုဘာဖြစ်လဲဒေါသပါလာတာပဲပြီးတော့ဥပဒထငါမှလေလောဘကင်းအောင်ဒေါသကင်းအောင်လုပ်ပေမဲ့မောဟများတတ်တယ်နေသကိတမောဟဖြစ်စီတယ်ဝိကာလဘောဓနာမောဟဖြစ်စီတယ်မာလကဏမောဟဖြစ်စီတယ်အကြက်တင်တာတော့ကြိုက်တာဟုတ်အဲ့ဆိုရင်လောဘဒေါသတမကောက်ကွာမောဟပါပေါအောင်လုံးမပါလေသိရလေတွက်ကြည့်လိုက်တော့အကုန်လုံးတူပဲအဲ့ဒီငါလုံးကိုသူတော်ကောင်းတရားလို့ခေါ်ပါတယ်ရှင်မတရားသိတာ9လုံးဟိရောတပါထည့်လိုက်လေဟိရီဩတပါအရှက်အကြောက်အဲ့နှလုံးထိုင်သူတော်ကောင်းတရား9ပါးဖြစ်တယ်အခုပြောတာ9ပါးတယ်ဘာဖြစ်လို့9ပါးတယ်ပြောတာလဲတရတရားရှိတဲ့ပုဂ္ဂိုလ်ဒါနလို့ဘာလို့အရှက်ကြောက်ပြောစရာလူမှလဲဗျမကောင်းတဲ့အကြောင်းတရားကိုမလုပ်တာဟာရှက်လို့ပေါ့ကြောက်လို့ပေါ့မကောင်းတဲ့အကြောင်းလုပ်ရင်ဘာဖြစ်မလဲမကောင်းတဲ့ကျိုးရမှာလေအဲ့ဒါသူထည့်ပြောစရာမလိုဘူးဒီ9လုံးနဲ့သတ္တသီလသုတ္တစာကပညာတဲ့ကြိုက်တဲ့တစ်လုံးကိုတော့နိဗ္ဗာန်ရောက်တာကြီးပဲမဲ့ဖို့ရတာကြီးပဲဇံရဒေတာကြီးပဲအပညာရတာကြီးပဲသမပတ်ရတာကြီးပဲချမ်းသာတာကြီးပဲတတ္တတစ်လုံးတည်းမဟုတ်ပါဘူးဒါမဲ့ဘယ်ကပုံမြန်မလဲဆိုရင်ပညာကပုံမြန်ရရတယ်ကျန်တဲ့ကနေတယ်ဟုတ်ပြီနော်အဲ့ဒါဥပနေတယပဲတဲ့အာကြီးတဲ့မိရပါဗျာဒါဥစ္စာတို့ပညာဝါဒမှာ
Shashin, what have I? Pakatubanity, that Ubanida, Dana, and the Maridi, Udagama Grodis, and Obadi, Ubana Obadi, Mega Obadi, Pena Obadi, the Tamapate, Opa, Didi. You never know some being Uba Nitaya. Mangana Digo, maybe Dana did in the Madi, Ubana Sana Obadi, Ubana Obadi, the Mega Obadi, the Benya Obadi, Tamapate, Opa, Didi. Kumabashi and it. And there's on the Tudaroshima, no? Tanalo in Chanare, Tilalo, Tilasabi in Chamare, and Tiamai, Yende, Tiloro Chapuare. Yapudeuli, Chapuin Dogli. Malona Miabuno, Kayan the Bawanga Loma, Yaraba. Uyatadiga Shivida, Tada Dina Tuda Saga, Pinyadi, Ubani, the Archid, Miari, Bloody Archid Restaurant, Chana Chanazide, Apele Leloside, Zanayazide, Mepuleya Side, Shaundo, Go, Loame. Camino, as a sort good to jumping with good people. Don't go no. Mamimla, Pramaga, A Ramana. Dudiaga, Anantra, Tadiaga, Bakatuba. It's a compliment. Kudo Cha, Kudo Pita, Tonku Shibare, a 2 level Kudo Pinande, Pido, Side Chow level Kudo Pinande, a low Chow level Kudo Pinande, a 2 Kudo Pinanaga, A Ram, Ubanidan at Pongi, Aram and Nuba, Lydia. Two about business me, Tana, Gadova. Tila, Tama, Yedua. Who bought the tar? Kama, Gadova. Lobby mano, Pesawakati, Sinchinde. Adamo Lobby Tango, Pian doing lebe, Kuto, Jane. We don't know Anandubanidia. Anandra. Kudo, Kudo. Kudo, A Bianca. Kudo say go Muita, Kudo, Piao Medusa, A Kudo long a Kimacane, Ara lebe, Anandubanidia. Hobina, now Talame, but Katubanidia. Dana, the La Ubata Zana, Ubadana Mega Benya, Tamabago, Loda Kama, Balulesuro, to the Gombian, to the Dada, the La, Duda, Saga, Pinya. Pagadua Nadia, the Bawaya, Maloin, Mayao. Ta lobby to it. Obino, Ta shit Nidago, Tainana. Ta Shidago, a dog, Judah. Little my Shivida. Tana Shivida, Dinada Shivida. Dudala Shide, Saga Shide, Pinyana Shide. Elo Donda Kama, Peago Doma, the Kudo Toto. A council of Pinya Doma, Agudo di, Bishi and Conda Joe Bide, Kudo di, a Biamishibu, Conda Joe Bide. Kudo be Agudo Bibi, Tandra Ki, Leside, the Cheburos and Piame. I feel always a bit of Tenkara so that Tenkara so called a Kudo Agudo along the Aways I come on machine. But on my lingo, a Piwa Yanema, Hobu, Mount the Omave. A Mount Abanadum, Zaramrana, the jeans of that Mount. Peter, O jeans of that Mount, Joe Mave. Then Mount Hell, Toada Pogua, a link with Pima Hobu, Piaga, our logo, Udabadi. A mountain of one in a bois, Lane of Dwaro. Hello, Lendo Abudabalo, Sepo Udabadi, Yamisi, Piane, Yamisis and Pinave. Obino. Hello, dear James, he has a John, Mishibu. He must lobby now, Henry, Danyamo, Kudo piano. Adunale, Sada, Stila, Tuta, Saga, Pina Hore, Drogondia, Nabane, Kudo piano. Kudo Lodakama, Kudo Dion, Chuzava. Obina, Lopida Kudo, Pedoma, Mabane. Don't you? Jamla. Have it.
ဒါကြောင့်ဖြစ်အောင်တော့တိအောင်ကြိုးစားမမေ့နဲ့ပြီးသွားပြီအဲ့ဒါပါလေဥပနိတိယအာကြည့်တယ်မေ့ရမယ်ကိုကဖြစ်အောင်လည်းမလုပ်ဘူးတိအောင်လည်းမကြိုးစားဘူးလုပ်ပြီးရင်လည်းမေ့သွားတယ်ဘလို့သွားကြမှာလေနော်အဲ့ကြောင့်အာရမဏရဲ့အနန္တရရဲ့ပကတုပရဲ့ကသုံးခုစလုံးကဥပနိတိယကြီးပဲကုသိုလ်လုပ်ရင်ကုသိုလ်ဖြစ်စေတယ်တဲ့မြေတန်းကုသိုလ်နဲ့ကုသိုလ်ဖြစ်စေတာတော့မဟုတ်ပါဘူးကုသိုလ်လုပ်ရင်အကုသိုလ်လည်းဖြစ်တတ်ပါလာအောင်မှာနော်အဲ့ဒါကနောက်ထပ်တစ်ခုရမယ်နော်အဲ့ဆိုရင်ဆိုတော့ဘုရားဝါဒကိုကိုယ်ခွင့်ရတာဒီဘာကြိုးရလဲဆိုတော့မှန်ကန်သိခွင့်ရတဲ့အကျိုးပဲလူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်ဗမာပဲဖြစ်ဘာကြောင့်ဖြစ်တယ်ဆိုတော့သိတယ်လို့နိဗ္ဗာန်ကိုရောက်တာလဲဘာကြောင့်ရောက်တယ်ဆိုတော့သိသွားပြီအခုပါပြီးသားလေဒါနာတိလကလူဟုတ်ပြီနော်ဇံကပြမဥပဒနာနဲ့မဲကနိဗ္ဗာန်ဘာကြောင့်ဖြစ်တယ်ဆိုတာသိသွားပြီအရင်ကလေစိတ်ထင်ရလောက်တာကျွေးဆက်ရှိကျွေးလိုက်တာပဲပေးဆက်ရှိပေးလိုက်တာပဲဘာကြောင့်ကျွေးတယ်ဘာကြောင့်ပေးတယ်ဆိုတာမသိဘူးပေးချင်လို့ပေးတာပေါ့ငါမှဘာမှမျှော်လင့်ချက်မရှိဘူးမျှော်လင့်ချက်မရှိဘူးလို့တော့ဘယ်တော့မှမလုပ်နဲ့ဗျအဓိပတိဆိုတာမျှော်လင့်ချက်နဲ့သွားတာသာနာဓိပတိအကုသိုလ်ကင်းရင်တော့ကုသိုလ်လုပ်တာပဲဖြစ်ပါစေပေါ့တချို့ကပြောတာတွေ့ဖူးတယ်ဒီဟောလေပြလိုက်တာဘာမျှော်လင့်ချက်မှမရှိဘူးမှန်တယ်သူစီကမျှော်လင့်ချက်မရှိပေမဲ့ကိုယ်မှမျှော်လင့်ချက်တစ်ခုတော့ရှိရတယ်အကုသိုလ်ကုန်ကျင်တဲ့မျှော်လင့်ချက်သူစီကလိုချင်တာပြောတာမဟုတ်ဘူးအဲ့ဒါတုတ္တခေါ်တယ်ချဖို့နာဝါပေါ့နော်အဲ့လိုသာလုပ်မယ်ဆိုရင်တန္တရာဘယ်ရှိမလဲဗျာဒီလိုဥစဉ်တွေးကြည့်ရပေါ့နော်ဒီလိုတရားတွေကိုအရင်ဘဝတွေကဥစဉ်တို့အပောင်ဝင်ပေါ့နော်သင်္ခဲဖူးမှမရဘူးအဲ့လိုသင်္ခဲဖူးမရတော့ကုသိုလ်တိတိကျကျမလုပ်တော့အခုကြုံပြီလေမကြုံချင်တာအားလုံးကြုံရတယ်မဖြစ်ချင်တာဖြစ်နေရတယ်အဲ့ဒါသွားပြီးအပြစ်ပြောလို့တော့မရဘူးကိုယ့်ရဲ့အားနည်းချက်ပဲနောက်ကြုံချင်လားနောက်တော့မကြုံချင်ပါဘူးဗျာအဲမကြုံချင်ဘာလုပ်နေရလဲဒီမဲ့မကြုံချင်လုပ်လေမကြုံချင်မဟုတ်ဆိုထိုင်နေလို့မရဘူးဗျာဒါကြောင့်တစ်ခါကျရင်အဲ့အတွေ့အကြုံကလည်းပဲလူတယောက်ကိုပြေဝစေတယ်အခုကြုံရတဲ့တွေ့ကြုံတွေအားလုံးကလေဥစ္စာခန္ဓာတော့ကခဏထားလိုက်အောင်အိုရာနာရာသေတာခဏထားလိုက်အောင်မြင်ရကြတာကအကုသိုလ်များဖြစ်စေတယ်။အော်လောကဆိုတာဒီလိုပါလားလို့မြင်ပြီးတော့လောကတကထွက်သွားနိုင်တဲ့အသေးကိုယူပြီးတော့ဝိပဿနာမဲ့ရအောင်ကြိုးစားမယ်ဆိုရင်ခန္ဓာပဲရပါမလဲ။နော်အဲဒါကြောင့်ဥစ္စာတော့ကံကောင်းပါတယ်အဆိုးတဲ့ကအကောင်းပါပဲ။မကောင်းတာတွေကြုံနေတဲ့တို့ရဲ့ခန္ဓာဒုက္ခကိုမုန်းလာတာကောင်းတာကကြုံမယ်ဆိုရင်ဒီလိုမျိုးသင်္นานရောတက်ပါမလားတရားရောကျင့်ပါမလားပြန်ကြည့်အကုန်လုံးကလေကိုယ့်ဘဝသိကောင်းသေးတယ်ဆိုရင်တဏှာဒါဆွဲတာတော့တဏှာမခွဲနိုင်ဘူးအဲဆိုရင်အတငယ်ချင်းမတော်သေးဘူးရပါတယ်အော်ခေါ်ပုံးလေအဲ့ဒါမကောင်းတဲ့လူတွေများတာကိုကကောင်းဖို့အတွက်ဖြစ်လာတဲ့လူယူဆလာအဲ့လိုမှယူဆရင်ကိုယ့်အတွက်ကောင်းစရာအကြောင်းမရှိဘူးစိတ်ဆင်းရဲခံမလားမေ့ကြည့်ပါလားစိတ်ဆင်းရဲတော့မခံနဲ့ဗျမကောင်းတဲ့ထက်ကကောင်းတာကိုရအောင်ယူပါအဲ့ဆိုကုသိုလ်ကိုကြည်ကြံကြုတ်အားထုတ်နေမယ်ဆိုရင်ကုသိုလ်ဆိုတာကောင်းတဲ့အကြောင်းဖြစ်တယ်လေကောင်းတဲ့ကြုတ်ပြီးမှာပဲခက်တာကလေအကုသိုလ်တွေမှာမျောနေတယ်မကောင်းတဲ့အကြောင်းကပိုကြာရှည်သွားတာအဲကြောင့်ဘာမှမလုပ်ဘူးဆိုတဲ့ပုံကိုယ်တွေပေါ့နော်ကုသိုလ်တော့လုပ်ပါကောင်းတဲ့အကြောင်းတွေညားလိုက်ရင်ဗမာနိုင်ငံကောင်းတဲ့အကျိုးတွေပေးလာပါလိမ့်မယ်အဲကြောင့်တောကတွေသိမများနဲ့ဥစဉ်တော့တောကဖြစ်တာပဲလေဖြစ်တာစိတ်ကိုယ်တာတခြားမဟုတ်ဘူး Wi-Fi ပါပိတ်လိုက်မယ်ဆိုရင်ဥစဉ်တင်နေမရှိတော့ဘူးအခုအင်တာနက်ပိတ်ထားတယ် Wi-Fi ကိုဖွင့်ပြတာလို့ဒါက thanks for ကျေးဇူးတင်အောင်ပါပဲဒါအစိုးရကကောင်းမယ်လေအရာရာကိုသာ negative thinking နဲ့ကြည့်နေမယ်ဆိုရင်ဥစဉ်တော့ဘယ်တော့မှကုသိုလ်ဖြစ်လာမှာမဟုတ်ဘူးအဲ့လောက်ထိညံပြည့်တဲ့မှာလည်းကိုမပါစေနဲ့အကုသိုလ်ဖြစ်တာပေါ့ဥစဉ်တော့လည်းဖြစ်တာပဲလေဘယ်အကုသိုလ်မဖြစ်ဘဲနေမလဲဖြစ်တာပေါ့တမှန်နဲ့ပြောတာပဲလေဘယ်နဲ့ပြအကုသိုလ်กินနေတဲ့ဖရာရဟန္တာမှမဟုတ်တာအကုသိုလ်ဖြစ်တယ်ဒါမှအကုသိုလ်ထဖြစ်မခံနဲ့အကုသိုလ်ကြာရှိမဖြစ်စေနဲ့အဲ့ဒီထဲမှာဥစဉ်ကောင်းတာထွက်ရမယ်အခုကြောင်တဲ့တွေ့ကြုံအလုံးဒီနောက်ထပ်ဘဝကိုမရအောင်တွန်းပိုးနေတဲ့အတွေ့အကြုံလို့မြင်လိုက်
Paroma to come John. You don't land why. Throw us Suranga, down a day on Tugu, do you call down a day on Tugu? Aja, Tata, Tila, Duda Sanga, Pinas way. I tell Macha would be ora. Jojimune Meshu, Gujinian Macambo, part with your Malay Meshu. I look Bogo, she measures me, Blum day. Go up Blabber Con to the Logama Piano, Blabber, when a Bogo Shishi, they will have a Bogo, she know my belly. Babino Jonah, Kanashino Jonah, Aja Pia, Jaume, Pramazon Horrid Yamawa, the fast Samoma, or Pabida, Pensu, Pada, Nekanda, Doga. Kana Miaz in the view. You know, Kanaya in Nenea and Nene the Wayamabe. Mimia and Mimia the Wayamabe. And the more you touch, the more you suffer. Dila Doka Joni Jadema, Mino Kana losing the Allah. He may not be a ball. Arabia got a Sarame. Aja was a Surya Combabe. Dinner Mountain draw the one fine Mayama solo. John Yamala, John Yaula, some genia did it. Manegrega, the Internet Miao, a former Miao. Tajambo, Adoga do it bono, Adoga, Pramava do it. Gemna Wara with Pijabaso, Gemana Wara, Google it, the get Google around Hoba. Do be Google the Ayahu, Sakuanida. Now do a name and he was 7 die. That may Piame Anaya Loman. Anazura, two in it, this out Havala, didn't near Sabino. Dagoli, Lenagum kind of. Two kind of Dagodama. Not 10 Jumima solo. Ni Chanta Pichara. Not 10 Nadwe, 2 emissions Yago. Time 2 emissions Bodway, Ludi Mali, a thiga, man can be a tin comma, not 10 Junoma. Juno Mima solo bono, man can at the alley go ya so we to sharp with a can gong body. Look at the kudu ye, a Jodia body, Piago do that chain no one. Tana bu minima piavalo, this Santiago, Tiabalo is so that Santa Dividia do pian pian pide. 2 year ago, a Yimwaga. The woman in 2 year 2 bono, the Yoda family, 3 year kama. Abamara for the 3 year would Samina. Luria, the Tikin Wabi Sugi. They on lonely than it 2 way. The one that they are Grambo, Tandrama, Kaka, the Ara, Pura. Manida. Fabuloso, Coco and 3 are naked to it. That Pema Anayam together. Ara, the tea came a loo. Ara, 2 year 2 say a dinner Chinga Savioli. Tangan Pionada. Aja Nanga Jibe Biobo, Nanga a Jibe Biobo. Man can do machine in Yamu, Mayana. Adoka, man can do machine to it, really. Adoka, Tanjarane, Toga Piade. Aja Dugo Bako, Santa Toga. Showman Gentende, Suji. Tabi Metacate, Tamaga Yabi, John at Chinga Sabiro. Piduriga do number Bida, Tamatoka. Mahota would long one low there, Suji. And your county and Sojin Sudaga, a big number of Mamudida, Pionian Mabion sign it. A thing she be beyond on it, Adokazura, Tandra the Shalom, a who, Tavana Shini did you, Tunam Milo Miao, Pelula Miao, Tadia Dangana to think it. Peter, a Kulu Mubono, then Jamuna Patapi. Piamu Machia, Piamatua. Tamana Busiloda, Papiro Silodale, to tea. So one neighbor, Pada Danago, Go Guebi, Kaqueme, Jovime, to the Madeira Pogodia, Maho, the Mapogodia. To be a Namashida Pogo along the Jim Jadam Hobu. Take a loader to Mishida Chema, the Jim Pelko, where Thomas Wayne, do the Machimania Mabo. Aja, China Bazes with a thin Pukelo, a cook Pamari thing we anida. Did I maybe a Pamaria, Adoka Seligo, Muibida, Tana Pian Lome Soye Tanamuya Roma Piama. Piatwama Hoba, no? Tatanam, a Piazzi Jimbusuyi, Tila Tamadi, Pina for it. Kojindia Tomba, China, Chuzaba. Tunya Marago, Kuatinganza Juga, Kuma Mama Zine.
သူများမှားတာလို့ဆိုပြင်ပေးလို့မရဘူးရှင်ပြရဲ့တော့ဟောပေးပါလားမလုပ်ပါနဲ့နော်လူစကားပြောလို့ရှိကြီးခိုးပါတယ်ဒီဝရလိုပုံပုံမျိုးပြောဖို့ဆိုတာဖះတော်မနိုင်ဘူးနော်အဲ့ဒါကြောင့်သူလန့်သူသွားမဲ့ကိစ္စတစ်ခုမှလမ်းမှာခံနေကိုနင်းခံရမှာဗျညောင်းတဲ့ချိန်မှာနင်းတာကိစ္စမရှိပဲမဲ့ကောင်းတဲ့ချိန်မှာနင်းတော့မကောင်းဘူးနင်းမခံဘူးနောက်မှကြုံလည်းမကြုံချင်ပါဘူးဒါပေမဲ့မကြုံချင်ဘူးဆိုကိုလို့ယုံသွားမယ်စာကြုံနိုင်တဲ့ပုံကိုယ်တွေမကြုံအောင်တရားတွေစကားတွေပြောပေးခဲ့ပါရှင်းနဲ့ကျင့်အောင်ကြိုးစားပါအဲ့ဆိုရင်ဒီဖြည်းဖြည်းနဲ့တန္တရာမှာရှိတဲ့သဘောတွေအားလုံးပေါ့နော်ငြိမ်းချမ်းမယ်လွန်မြောက်မယ်ပေါ့နော်အဲ့ဆိုရင်ခန္ဓာဒုက္ခဆိုတာတော့မှကြုံမှာမဟုတ်ပါဘူးနော်အဲ့ကြောင့်တရားချစ်ခင်သူတော်စင်များလည်းပဲမိမိတို့အသက်ရှင်စဉ်ကာလမှာသတ္တာသီလသုတ္တစံကပညာခေါ်တဲ့တရား၅ပါးကိုကြည်ကြကြုံအားထုတ်ပြီးတော့သစ္စာ၄ပါးမြတ်တရားကိုပိုင်းခြားခြင်းနဲ့သိမြင်ပြီးတဲ့နောက်ဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုအပ်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစေရန်တေတတုဗုဒ္ဓသာသနာစေရန်တေတတုဗုဒ္ဓသာသနာစေရန်တေတတုသာဓုသာဓုသာဓုဒီနေ့တို့တင်နေမှာများတော့ကိုချမ်းမှာစိတ်ချမ်းသာကြပါစေ